ပါစာဖတ်ပြမယ် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြမှာတော့နန္ဒသိန်းစံရဲ့မနှက်ဖြံများကိုဖျက်တမ်းနေသောစိတ်ကူးများဆိုတဲ့စာအုပ်ပဲဖြစ်ပါတယ်နောက်ထပ် audio book လေးတွေနားထောင်ရအောင် subscribe button လေးကိုနှိပ်ထားပေးဖို့မမေ့နဲ့နော် audio တစ်တင်တိုင်းလည်းတီးလို့ရအောင်ခေါင်းလုံးပုံစံလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ခေးကြိုစေဖို့စကားဝိုင်းတွင်ဟိုအကြောင်းဒီအကြောင်းပြောရင်မှဖနဲ့အကြောင်းကိုပြောဖြစ်နေကြသည်ထာဝရမှလာသောချစ်ပမိုးတွင်ကြိုးကြီးကြိုးသေးပါသောချစ်မကွန်းတို့ပုံတစိမ့်နှင့်ခဲမော်ရလေးလမ်းမှတပြင်းညီခုံတို့ဖနဲ့ဤစေရာ6900ကျက်ကျော်ကြောင်းချစ်ပမိုးတွင်ကြိုးတို့ကြောင်းပါသောကြိုးတိုင်ပုံလေးလမ်းမှတပြင်းညီခုံတို့ဖနဲ့ခဲမော်ရောင်ကြတော့9200ကျက်ဖြစ်ကြောင်းထို့နောက်ကွမ်လွန်သူရုပ်ရှင်မင်းသမီးမာရီလီမွန်ရိုဂျင်တယ်မင်းဖရီဖာဘလွန်ဒီရုပ်ရှင်ဇာတ်ကားရဲ့ဆင်ကစီကဲသောရွှေစည်းကွင်းတို့ဖနက်ကိုလီလန်တင်ရောင်းမည်အကြောင်းထိုဖနက်အတွက်အမေရိကန်ဒေါ်လာ4000ရမည်ဟုခန့်မှန်းထားသည့်အကြောင်းတွေကိုပြောနေကြသည်ဖိလစ်ပိုင်တမဒဟောင်းကတော်ဒီမေတာမာကုစ်သူတို့တန်းပြီးကိုဆောင်ကားသွားစဉ်အားကြံရီခဲသည့်ဖနက်အရန်1220အကြောင်းကိုလည်းပြောနေကြသည်တူဒီသောမိတ်ဆွေအားအမေရိကန်လိုယောက်ျားစီဝေါ်ကင်ရှုဖနက်တရံကို5000ကျပ်ဈေးခေါ်သည့်အကြောင်းကိုလည်းပြောနေသည်တူတော်မိတ်ဆွေအားဤပညာတူတက်လာသောခေတ်ကြီးမှာပြုလုပ်သည့်ဖနက်များထက်ရှေ့ခင်းကပြုလုပ်သောဖနက်များအသာလူဝအကြောင်းကိုပြပြနိုင်သောဖနက်များဖြစ်သည်ဟုဆိုပါသည်သို့ဆိုကျွန်တော်တို့ဟာရုတ်တရက်နားမလဲပဲဖြစ်နေပါသည်ထို့ကြောင့်သူပါအိုဆိုလိုသည်ကိုသဘောပေါက်ဖို့သူစကားကိုစောင့်နေကြသည်သူဟာအောက်ပါဖြစ်ရက်ကိုဆက်ပြောသည်လူတဦးသည်အရေးကြီးသောကိစ္စတစ်ခုကိုဆောင်ရွက်ရန်ခရီးသွားဖို့ရှိနေသည်သူသွားမည့်ခရီးမှာနေပူတဲပူနှင့်ဆွံ့ရောက်နေရှိသည့်ကန္နာယခရီးဖြစ်သည်သူခရီးယူသွားဖို့သူ့အတွက်ခန့်ခန့်သည့်ဖနက်ကောင်းကောင်းတရားလိုသည်ဟုတွေးမိသည်။သူနှင့်ဖနက်လုပ်ဖို့ခန့်ခန့်သည့်တရားကိုလိုက်ရှာသည်။ကောင်းစွာ၆တွင်းနေသောနွားတရားပြန်တစ်ချက်ကိုရသွားသည်။ထိုအခါနွားတရားကိုလှိဖြတ်ပြီးအခိုင်အခက်ဖနက်လုပ်သည်။ဖနက်လုပ်ပြီးသောအခါထိုသူခရီးထွက်လာခဲ့သည်။သူရရဲမကြခင်ဖနက်ပေါက်သည့်ဝေဒနာကိုခံစားရတော့သည်။သူဖနက်ကတရားနှင့်အတက်ဖြင့်ကောင်းစွာပြော့ပြောင်းအောင်လှူထားသောတရားပြားကိုလှူထားသည့်ဖနက်မဟုတ်သောကြောင့်အောက်ခံတရားလည်းမသည်။တဲကျိုးတွေကလည်းမာသည်ထို့ကြောင့်ခရီးသွားလို့မကြသေးသူ့ခြေဘွားကအရေးအသားတွေပေါက်ပြဲကုန်သည်တန်ကျိုးတရေကသူ့ခြေဖမိုးကအရေးအသားတွေကိုကိုက်ဝါးစားသလိုခံစားရသည်အရေးပြားတွေပေါက်ကွဲပြီးတွေးတွေချင်းချင်းနီထွက်ကုန်သည်ညေပူတဲပူနဲ့ဆူညောက်ခလုတ်အန်နီယာတို့ကင်းဝေးပြီးခရီးတွင်ကျလိမ့်မည်ဟုသောအထင်နဲ့စီးခဲ့သောဖနက်ကသူ့ဝန်းနှောင်းနေအောင်လုပ်သည်မတော်နိုင်တော့လာအောင်ဒုက္ခပေးသည်သူအချိန်မီမရောက်သေးတဲ့အတွက်အခြားသူများလည်းထိခိုက်နေနိုင်မှုတွေဖြစ်ကုန်သည်။ဂေါတမဘုရားမတိုင်မီဟာရောဂေါတမဘုရားလက်ထက်မှာပါလူမျိုးရေးတရားအတွက်အပြည့်ချံအားထုတ်ကြသောဂျေဝါဒီများဟုခေါ်သောသူများရှိခဲ့သည်။ထိုသူများကလူ၌လောဘဒေါသအစရှိသောအစွဲတဏှာကိလေသာတရားတို့ရှိနေကြသည်။ထိုတရားတို့ရှိနေသောအခါပြပမှအစင်းအတန်အနက်အရာသာအတွေ့အထိသည်ဟုသောအာယံယုတ်တရားများကိုဆန္ဒတောက်တောင်းမှုများဖြစ်သည်ထို့ကြောင့်အလွန်သိမ့်မေသောသိမ့်မွေသောအာယံယုတ်တရားတို့ဟာမျက်စိနားနှာခေါင်းရှာကိုယ်တို့မှတဆင့်အတ္တစီသောဝင်ရောက်ကန့်ညိကြသည်ယင်းသောဝင်ရောက်ကန့်ညိလာသောယုတ်တို့သည်အတ္တ၌ကံအဖြစ်သို့ကူပြောင်းရောက်ရှိဖွဲ့စည်းမိကြသည်ဟုယူဆကြသည်ထို့သောဖွဲ့စည်းမိရာဝင်ရောက်လာသောကာမယုတ်တို့အတ္တအတွင်းသို့ကံဖြစ်ရန်ဝင်ရောက်လာခြင်းဝါစည်းဝဲလာခြင်းကိုကျင်းဝါဒီတို့ဟာအတဝတရားဟုခေါ်ကြသည်။ကမ္မယုတ်တို့အတ္တအတွင်းစီဝင်၍ကံများအဖြစ်ရောက်ရှိသောအခါထိုကံတို့ဟာအတ္တကိုနှောင်ဖွဲ့ကတ္တမှုတွေကိုပြုလျော်တော်သည်။အတ္တကိုလွတ်မြောက်ရေးမရနိုင်အောင်နှောင်ဖွဲ့ပိတ်ပင်လိုက်ကြသည်။ထိုကံအနှောင်ဖွဲ့တို့အတ္တမှမကုန်သည်၍မစင်ကြယ်သည်၍လူ၏အတ္တသည်တဘဝမှတဘဝသို့ပြောင်းရွှေ့ကျင်လည်နေရသည်။သို့ဖြစ်၍အတ္တတို့ကမယုတ်တဲ့များမဝင်နိုင်အောင်မျက်စိနာစသည်တို့ကိုထိခိုက်လာတော့အစဲအတန်စသည်တို့ကိုမတက်မတ်မဆွဲလမ်းမြောင်အစွမ်းကုန်ပင်ပင်ပန်းပန်းဖြစ်ချုပ်တီးကြသည်ကမယုတ်တို့ဟာသဆိုင်ဟာအကျိုးပေးတဲ့ရောက်မှုတို့ဖြစ်ပါမှအတ္တမှကွာရွေးကွာရွေးထွက်နိုင်သည်စင်ကြယ်၍စင်ကြယ်၍သွားနိုင်သည်တို့ဖြစ်ခြင်းကြောင့်ဖြစ်ခဲ့ပြီးကမယုတ်တို့အတ္တမှမြန်မြန်ကွာရှင်းစင်ကြယ်သွားရာအတ္တကိလမထားဟုသောမိမိကိုယ်ကိုဆင်းရဲဒုက္ခခံသည့်အကျင့်ကိုကျင့်ကြသည်ဆရာဒုက္ခခံခြင်းသည်ကာမယုတ်အဟောင်းတို့ကိုအကျိုးပေးတက်ရောက်စေသောသဘောပင်ဖြစ်သည်။ညာညာဒုက္ခဆင်းရဲခံလေညာညာကာမယုတ်အဟောင်းတို့အတ္တမှကုန်ဆင်းသွားလေဖြစ်မည်ဟုသောယူဆချက်ဖြင့်ခြင်းဝါရီများသည်စုဝေါ်၌အခြင်းများပူပြင်းသောနှွေနေရလိုက်မိလုံခြင်းများ
အလွန်ချမ်းသောအချိန်၌ရေချိုးခြင်းရေငုပ်ခြင်းများဝေပြုလုပ်ကြသည်စေကူအမျိုးမျိုးဖြင့်ကာမယိုဟောင်းများကိုကုံအောင်ချစ်ဖြတ်နေသောခြင်းဝါဒီများကိုဗုဒ္ဓဂေါတမကမရှင်နိကန္နာတို့တင်းတို့ဟာကံဟောင်းတွေကိုဗျမျှချစ်ဖြတ်ပြီးပြီးနောက်ထပ်ချစ်ဖြတ်เสียရောမြင်မြတန်သေးသည်ကိုသိကြပါ၏လို့ဟုမေးပူသည်အမေခံရသောနိကန္နာခြင်းဝါဒီများမသိပါကြောင်းဖြေကြသည်အထက်ပါအကြောင်းအရာကိုပြောပြီးနောက်မိတ်ဆွေဖြစ်သူကကျင်းဝါရတွေဟာသူတို့ရဲ့အယူဆဟာတကယ်ကိုမှန်တဲ့ကောင်းတဲ့ချင်းပြီးအတားကီလိုမီတာတွေကိုလုံနေကြတာပဲဒါပေမဲ့ဒီလိုလှုပ်ဆောင်သူဟာမိမိကိုယ်တိုင်လည်းဆင်းရဲဒုက္ခရောက်တဲ့ဆော့ဆော့ဟာခန္ဓာရခီးသွားလို့ပေါ့ဗျာမသိရဖနှက်လုပ်ပြီးစီရင်တကယ်ခိုင်မဲ့ခရီးတွင်ကျမဲ့အလုတ်ကိစ္စပြီးမြောက်မယ်လို့ထင်တယ်ဒါပေမဲ့ကောင်းကောင်းတည်ရင်နဲ့ထားတာမဟုတ်တော့ဖနှက်ပေါက်ပြီးသူလည်းဒုက္ခရောက်တယ်သူနဲ့နှင်းရွယ်ဆက်ဆက်နေသူတွေကလည်းသူအချိန်မီလှုပ်ဆောင်ရမှာမဆောင်ရနိုင်လို့ဒုက္ခရောက်တယ်လို့ပေါ့ဒီနေ့ခင်မီတိုးတက်နေပါတယ်ဆိုတဲ့ကဘာကြီးမှာလဲကိုယူဆကိုဝါရသဘောတရားတွေကိုဟုတ်တယ်မှန်တယ်ခိုင်ခန့်တယ်အကျိုးရှိတယ်ခြင်းမီလုံနေရာတွေရှိနေရပဲဒီလိုလုံနေကိုလည်းအကျိုးမဲ့ဖြစ်နိုင်တယ်သူများတွေလည်းထိခိုက်နေတာတွေရှိလာနိုင်တယ်ဟုဆိုနိုင်ပါသည်သူပြောတာနားထောင်ရင်မှမခိုင်တခိုင်ဖြစ်နေတော့ကျွန်တော်ဖက်နဲ့ကိုသတိထားမိပါသည်အော်ငါဖက်နဲ့ကိုလဲရအောင်မှာပါလားဟုကျွန်တော်ကတွေးရင်ဖက်နဲ့ဈေးနဲ့ဝန်နိုင်အားကိုချိန်ဆနေမိပါသည်အယောင်တင်သူများဆရာတွေစုံကြတော့ဆရာနဲ့ပတ်သက်သည့်အကြောင်းတွေပြောဖြစ်ကြသည်ဆရာရဲ့ဝတ္ထုများအကြောင်းကိုလည်းပြောဖြစ်ကြသည်ဆရာတဦးကတော်ဝင်တဲ့ဝတ်တရားဘာခြားတလဲဟုမေးတော့အခါအခြားတဦးကခြားနာပုံရှင်းသည်ရှင်းရှင်းရင်သူ့ဟာသူရှုံနေပုံပေါ်ပါသည်ဆရာကြီးလမ်းညွှန်ပြသမှုအရေးပါပုံလည်းပြောကြသည်ဆရာကြီးစကားသုံးခွင်ဖြင့်မရေအဖြစ်ရောက်သွားသောမောင်ပေါက်ကျန်းအကြောင်းကိုလည်းပြောကြသည်စိတ်ထားမူမှန်သောဆရာကြီးစကားကြောင့်အင်္ဂုလိမာလာလူသက်သမားကြီးဖြစ်သွားခဲ့ကြောင်းလည်းပြောကြသည်။ထို့နောက်ဆရာဘွားကြီးနာသုံးနာအကြောင်းပြောနေကြပြန်သည်။ဆရာတဦးကခမည်းတော်ဓမ္မဝတီခင်မှာဆရာဖြစ်ရင်တကယ်နာနိုင်တယ်ဟုဆိုပြီးနောက်ကျမမကောင်းလျင်သခင်ကိုစီရင်ရမည်။မယားမကောင်းလျင်နေကိုစီရင်ရမည်။တမီးမကောင်းလျင်အမိကိုစီရင်ရမည်။တာမကောင်းလျင်အဖောက်ကိုစီရင်ရမည်။တပည့်မကောင်းလျင်ဆရာကိုစီရင်ရမည်ဟုအနာတော်ငါရထားခဲ့ကြဦးမြမမင်းများအရေးတော်ပုံစာအုပ်6ဆောင်တွင်မှဓညဝရီအရေးတော်ပုံကိုကားပြီးပြောသည်ရခိုင်ပြည်တမိုင်းမှာခစ်ကြီးလေးခစ်ရှိကြောင်းထုတ်ခစ်ကြီးတွေထဲမှာ၄မျိုးခစ် AD 181မှ1430ဟာတပားဖြစ်တဲ့မင်းထီးဆိုတဲ့ဘုရင်လက်ထက်မှာဆရာမဖြစ်ခဲ့ရတော့ခမည်းတော်ကံကောင်းတယ်လို့မှတ်ဟုဆိုနေသည်ဤရင်အခြားဆရာတဦးဟာကျွန်တော်တကယ်နာတာတစ်ခုရှိတယ်ဟုစကားဆာသူနာခဲ့ရပုံအကြောင်းကိုအပါခဲ့သူပြောပြသည်မဟာရန်ကျောင်းသားကျောင်းသူတွေကိုရေးရမယ်စာရန်ငယ် assignment တွေမပြီးလို့ကျွန်တော်ကသူတို့ကိုတော်တော်နေမိစုပူခဲ့မိတယ်ဗျနောက်တနေ့မှကျွန်တော်မိတ်ဆွေဆရာတို့ကကျွန်တော်ကိုအတန်းထဲကမောင်ရတပည့်တွေကအော်ဟစ်ပြီးအကြည့်ကြဟားတိုက်ရဲမောနေတယ်လို့လာပြောတယ်ဘလို့ဟားကြရလဲလို့ပြီးတော့ကျောင်းသားတို့ကစပေါ်နဲ့စာဆောင်ထဲကအကြောင်းအရာတစ်ခုကိုသူ့အတန်းသားတွေကိုပြောပြပြီးဟားကြတာတဲ့အကြောင်းအရာကဒီလိုတပည့်တွေရောအလိုအမလိုအမရဖြစ်နေတဲ့ပေါမော့ခါမင်းတို့တွေကအခုတက်ရွယ်ထီရောက်နေပြီဒါတော့ဘာတစ်ခုမှဖြစ်ဖြစ်မမြောက်မလုပ်နိုင်ကြသေးဘူးအလက်ဇန်းနာဘီယံညိုဂျူဇန်မင်းတို့အရွယ်မှာပဲကဘာတွက်ကိုအိုးဆိုးနေနိုင်ပြီဒီလိုပြောတော့အကြောင်းသားတို့ကထားရက်ပြီးတော့ဟုတ်ပါတယ်ဆရာသူမှအရစ်စတိုတယ်လို့ဆရာကောင်းနဲ့စာသင်ခဲ့ရတာကိုလို့ပြန်ပြောလိုက်တယ်ဗျအဲ့ဒီအကြောင်းကိုသူ့အပေါင်းအဖော်အတန်းတူအတန်းသားတွေကိုပြောပြီးကျွန်တော်တို့ဟားကြတာဖြစ်မှာပေါ့ဗျာသူတို့ဟားကွယ်ဟာပဲထီရောက်တယ်ဆိုတာစဉ်းစားကြည့်ဆရာလိုညံဖြစ်တဲ့သူနဲ့ဆရာညံညီနဲ့စတဲ့နေရလို့ကျွန်တော်တို့ညံ့နေရလို့ပြောတဲ့သဘောပဲကျွန်တော်နားလိုက်တာမှဘာပြောကောင်းမလဲဆီမက်စတာတစ်ခုကုန်တည်းအထိအနာမပြောက်ဘူးဒါပေမဲ့အခုတော့ခွန်လွတ်နိုင်ပါပြီငါ့ကိုဆရာကောင်းဖြစ်အောင်ကြိုးစားဖို့ပညာပေးလိုက်တာပဲသတိပေးလိုက်တာပဲလို့တွေးပြီးခွန်လိုက်တာပါအထက်ပါစကားကိုပြောပြီးနောက်သူကတိုက်ပုံအင်ကြီးကိုပြန်ဝဲဆာရွက်စာရမ်းများကိုယူရဲအတန်းဝင်မြည်ဟုဆိုတာထွက်ခွာသွားပါသည်ဆရာပုံပေါ်လာလာသည်သူ့အတွင်ဟန်ပြန်ဟန်ပန်ကိုငေးကြည့်နေမိရဲ့အယောင်ထွက်နိုင်သောတပည့်တွေနဲ့ဆုံတွေ့ပါစေဟုရှောင်းလန်းသွားနေသောဆရာကိုကျွန်တော်ကကြိတ်ပြီးဆုတောင်းပေးလိုက်မိပါတယ်။ညာချင်းဆုံးရန်ကုန်တက္ကသိုလ်ဒသနိကဗေဒဌာနစာကြည့်ရိုင်းမှာလာခဲ့သည်ဆိုတော့မိတ်ဆွေဖြစ်သူဒသနဆရာနဲ့တက္ကသိုလ်များဘိုးစာကြည့်ရိုင်းမှာပြန်လာခဲ့သောကျွန်တော်ညာကျွန်းလာလပိဆိုင်တွင်ဆုံကြသည်ဘူအကြောင်းဒီအကြောင်းတွေပြောနေကြရမှာသူကသူဖတ်နေစေဖြစ်သည့်စာအုပ်အကြောင်းကိုပြပြသည်ဂျာမန်ဒသနပညာရှင်ရှိုပင်ဟာဝါရေးတဲ့ The Wise World Idea ဆိုတဲ့စာအုပ်ကိုဖတ်နေရနှစ်ရက်ရှိပြီမပြီးနိုင်ဘူး
အဲ့ဆောက်က1818ခုနှစ်မှာပထမအကြိမ်ထွက်တယ်။ဆောက်ကရောင်းမစုံဘူး။16နှစ်လောက်ကြာတော့ဆောက်တွေရောင်းမကုန်လို့ထပ်ဝေသူကကွန်ထရိုးဆက်ကွန်ပြန်ရောင်းပြလိုက်ရတယ်တဲ့။ရှော့ပင်ဟောင်းဝါခမရမှာလည်းမြစ်တာလက်ဆောက်ဆောက်အုပ်စဲအုပ်ရတာလွဲတော့ဆောက်မှုကတပြားတစ်ချမ်းမှမရရှာဘူးလို့ဆိုတာပဲ။သူဆောက်ကဒုက္ခအကြောင်းတခန့်တနာဖော်ကျူးဖတ်ဆိုထားတဲ့စာအုပ်ဆိုတော့ဒုက္ခတွေကိုရုံမုံကြတဲ့သူတွေအနေနဲ့သူ့စာအုပ်ကိုဖတ်ဖို့ဗမာစိတ်ဝင်စားကြမှာထဲလဲဗျာ။ဒါပေမဲ့ရှိုပင်ဟာဝါကသူ့စာအုပ်မစွန်တော့စိတ်မပြတ်ဘူး။လူတွေသူ့စာအုပ်ကိုတစ်ချိန်ချိန်မှာစိတ်ဝင်စားလာကြနိုင်မယ်လို့ယုံကြည်ထားတယ်။ယုံကြည်ထားတဲ့အတိုင်းပဲသူ့ဘဝရဲ့နောက်ဆုံးနှစ်တွေမှာသူ့စာအုပ်ကိုဖတ်ရှုလေ့လာသူတွေများလာပြီးသူကလည်းထင်ပေါ်ကျကြတဲ့ပညာရှင်ဖြစ်ရောက်သွားတယ်။သူ့စာအုပ်ကိုဖတ်ရတာမတော်လည်းဘူး။စာမတော်အောင်ဖြစ်နေတယ်။ဒါနဲ့စာအုပ်ကလည်းမျက်နှာခွာပြီးပိုဒီလန့်ကြည့်မိရဲ့ကြည်လေရရမှာစာအုပ်ဗီဒီယိုတွေကြီးပဲတရေဖုံးအခက်ချုပ်ကျန်းစာအုပ်ကြီးတွေလည်းရှိနေလျက်များလိုက်တဲ့စာအုပ်တွေလက်လေးလုံးလက်ငါးလုံးလောက်ထူတဲ့စာအုပ်ကြီးတွေကိုလည်းလှမ်းမြင်နေရတယ်။တသက်လုံးမအိပ်မနေဖတ်နေလဲဒီစာအုပ်တွေကိုဖတ်လို့ကောင်းမှာမဟုတ်ပါဘူးလို့စိတ်ထဲကတွေးမိရဲ့။နောက်ကျောပဲလက်ကြည့်လိုက်တော့လဲစာအုပ်အမီရောဝင်းလန့်နေတဲ့ရွှေစလုံးတွေနဲ့ရေးထားတဲ့ဘာသာရေးဆိုင်ရာကျန်းစာအုပ်ကြီးတွေကလည်းဗီဒီယိုတွေထဲမှာခက်ခက်ညာညာနေနေလိုက်ကြတာအများကြီးမှအများကြီးဒီစာအုပ်တွေကိုရင်မောမောနဲ့ကြည့်နေရကျန်းစာအုပ်ဆန့်ကျင်ပြီးပြောင်းပြီးတော့အသက်ခံခဲ့ရတဲ့သိပ္ပံပညာရှင်ဘရူနိုအကြောင်းကိုအမှတ်ရတယ်။တစ်ဆက်ထမ်းမှာပဲဂယ်လီလီယိုဂယ်လီလိုင်ကိုလည်းအမှတ်ရတယ်။ဂယ်လီလီယိုကအရစ္စတိုတယ်ရဲ့ကျန်းစာလာအယူဆကိုဆန့်ကျင်သူတူမဟုတ်လား။အရစ္စတိုတယ်ကကမ္ဘာကျော်အလက်ဇန္ဒားဘုရင်ရဲ့ဆရာ၊ကျမ်းမောင်များစွာကိုပြည့်စုံနိုင်ခဲ့တဲ့ပညာရှင်ကြီး။အရစ္စတိုတယ်ရဲ့ကျမ်းတွေကအနောက်တိုင်းကဘာသာရေးလူမှုရေးနယ်ပယ်သိပ္ပံပညာနယ်ပယ်တွေပေါ်မှာနှစ်တစ်ထောင်ကျော်လောက်နှောင့်မှုနေတာဗျာဘလောက်တောင်သူကျန်းစာတွေရဲ့အရှေဝါမြင့်မားတယ်လဲဆိုအယူဆတစ်ခုခုတင်ပြလာရင်ဒါမှမဟုတ်အယူဆတစ်တရက်ကိုရလာရင်အဲ့ဒီအယူဆမှန်မှန်ကိုအရစ္စတိုတယ်ရဲ့ကျမ်းလာအဆုံးမင်းနဲ့ကိုက်ညီမှုရှိသလားတိုက်ဆိုင်ကြည့်မကိုက်ညီဘူးဆိုရင်အဲ့ဒီအယူဆမှားတယ်လို့ယူဆကြတယ်အရစ္စတိုတယ်ကတော့မမှားဘူးခြားသူတွေပဲမှားနိုင်တယ်ဆိုတဲ့သဘောပေါ့ဗျာဒါလောက်တောင်အရစ္စတိုတယ်ရဲ့ပုဂ္ဂိုလ်ရဲ့အရှိန်အဝါ၊စာပေအရှိန်အဝါကြီးမားခဲ့တာ။အရစ္စတိုတယ်ကယူပဗျာနဲ့ဆိုင်တဲ့အယူဆသီအိုရီတရက်ကိုချမှတ်ထားတာရှိတယ်။ဘာလဲဆိုတော့ပုဂ္ဂိုလ်ကျဆင်းနေတဲ့အရာဝတ္ထုတွေရဲ့အမြန်တော့ဟာအဲ့ဒီအရာဝတ္ထုတွေရဲ့အလေးချိန်နဲ့ဓာတ်ရဲ့အချိုးကျတယ်တဲ့။ဒါကိုလွယ်လွယ်ပြောရရင်အရာဝတ္ထုနှစ်ခုကိုအောက်ကိုပြန်လို့လွှတ်ချလိုက်လို့ရှိရင်လေးတဲ့အရာအိုးကျမယ်လို့ဆိုလိုတာပဲ။တမန်အဖြစ်ကျွန်တော်တို့လည်းဒီလိုပဲလက်ခံထားတာမဟုတ်လား။အဲ့ဒီအရစ္စတိုတယ်ရဲ့အဆိုအမအကြောင်းကိုဂယ်လီလီယိုကစောင့်ခဲ့နေတဲ့ပီဆာမြော်ဇင်ဘောကနေတပေါင်လေးရဲ့ခဲတလုံးနဲ့ဆယ်ပေါင်လေးရဲ့ခဲတလုံးကိုဗန်ဒူချပြရတယ်။ခဲတုံးနှစ်ခုလုံးကမြေပေါ်ဗန်ဒူချတာတွေ့ရတယ်တဲ့။ဂျာကန်ထဲမှာရှိတဲ့လေးရဲ့ခုခံမှုကိုပယ်ထားနိုင်ရင်ဘယ်အရာဝတ္ထုမှစိုးတွင်နေတဲ့ကမ္ဘာဆွဲရအရှိန်နဲ့ဗန်ဒူချမယ်လို့ယူဆပြီးဂယ်လီလီယိုကစံသက်တာဖြစ်နိုင်ပါတယ်။တချို့စာအုပ်တွေမှာတော့ဂယ်လီလီယိုကနှစ်တောင်နဲ့သင်္ဃပြကိုပီဇာမြော်ဆင်ပေါ်ကနေပြန်လူလွှတ်ချပြတယ်လို့လည်းရေးတတ်ကြတယ်။စတီဖန်ဟော့ကင်းကတော့ဂယ်လီလီယိုဟာပီဇာမြော်ဆင်ပေါ်ကနေပြီးအလေးချိန်မတူတဲ့အရာဝတ္ထုနှစ်ခုကိုလွှတ်ချပြတယ်ဆိုတာပုံမြင်နေနဲ့ပြောခဲ့တာဖြစ်မှာပါ။ဂယ်လီလီယိုဟာမြော်ဆင်ပေါ်ကနေပြီးဘာမှလွှတ်ချပြခဲ့တာမဟုတ်ပါဘူးတဲ့။ဒါပေမဲ့အလေးချိန်မတူတဲ့အရာဝတ္ထုတွေကိုချောမွတ်တဲ့စင်ကြီးလျှော်အတိုင်းလွှတ်ချဆန်းသက်ကြည့်ကြတာမျိုးတော့လောက်ခတ်ပါလိမ့်မယ်လို့ရေးပြထားတာဖတ်ဖို့ရတယ်။ဘာပဲဖြစ်ဖြစ်ပေါ့ဗျာဂယ်လီလီယိုကနှစ်တစ်ထောင်ကျော်လောက်ယူပဗေဒလောကမှာလွှမ်းမိုးခဲ့တဲ့အရစ္စတိုတယ်ရဲ့ကျမ်းစာလားယူဆမှာကြောင့်သက်သေပြခဲ့နိုင်တာပဲ။ဒီအကြောင်းတွေတွေ့ရင်လည်းကာလာမတော့မှလာတဲ့ကျန်းကြီးကျန်းခံရလာတဲ့အယူဆဖြစ်တော့ကြောင့်လည်းမှန်ပြီးလို့မယူနိုင်အောင်ထင်ရှားတဲ့လေးစားထိုက်တဲ့ပုဂ္ဂိုလ်ကြီးကပြောဆိုယူဆထားတာဖြစ်တဲ့အတွက်ကြောင့်လည်းမှန်ရမယ်လို့မြူကြနဲ့အောင်မြူရိုလေးစားရတဲ့ဆရာရဲ့စကားဖြစ်တဲ့အတွက်ကြောင့်လည်းမှန်ပြီးလို့မြူဆနဲ့အောင်ဆိုတဲ့ဂေါတမဘုဒ္ဓရဲ့စကားတွေကိုအမှတ်ရပါတယ်ဒီလိုအမှတ်ရခြင်းတွေနဲ့အတူအလက်ဇန္ဒားလိုမင်းရဲ့ဆရာကြီးဖြစ်တဲ့အရစ္စတိုတယ်ရေးသားထားတဲ့ကျမ်းစာကလာတဲ့အယူဆဖြစ်ပေမဲ့လည်းမှန်ပြီးလို့မယုံနဲ့လို့ကျွန်တော်စိတ်ထဲကပြောနေမိရဲ့စာအုပ်ဗီဒီယိုရဲ့စာအုပ်တွေကျမ်းတွေကိုငေးကြည့်နေတဲ့ကျွန်တော်ရဲ့စိတ်တွေစိတ်ထဲကိုဒီကျမ်းတွေစာအုပ်တွေကပြောထားတာတွေကလည်းမှန်ကျင်မှမှန်မှားဆိုတဲ့အတွေ့အကြုံဝင်လာတယ်။ပြီးတော့ကျွန်တော်ဖလက်ဆာစာအုပ်ကြီးတွေကရေးသားထားတာတွေကလည်းဟုတ်ချင်မှဟုတ်မှာပါဆိုတဲ့အတွေ့အကြုံဇက်တိုက်ဖြစ်လာတယ်။အဲ့ဒီအတွေ့အကြုံနဲ့စာအုပ်ကိုပိတ်စာကြည့်လိုက်တာဝင်ကြနေတဲ့ဆရာမစီမာပြန်အပ်ပြီးကျွန်တော်ဒီကိုထွက်လာခဲ့တာ။ဒါပေမဲ့စာကြည့်တဲ့အပြင်ကိုအယောက်မှကိုကိုကိုတိလိုက်ပါတယ်။
ပါလဲဆိုတော့စာအုပ်တွေကိုဖတ်တင်လေ့လာတဲ့မှာလည်းမဖတ်နိုင်တာမလေ့လာနိုင်တာဖတ်ဖို့ပြင်တာကိုဒီစာအုပ်တွေကပြောနေရတာပုတ်ချက်မှဟုတ်မှာပါဆိုတဲ့အတွင်းနဲ့ငါဟာဖုံးကွယ်လက်စားခဲမိပါလားလို့သိလိုက်တာပါအဲ့မှာဗျာလို့ဆိုတာသူများကိုညာဝါယုံများမကောက်ဘူးကိုကိုကိုလည်းညာတယ်လှဲ့စားတယ်လိမ့်နေသူကအထက်ပါအကြောင်းကိုပြောရင်ရေမောနေပါသည်သူရေမောပုံကကျွန်တော်ကိုပြောင်းလောင်းရေမောနေသလားထင်ရသည်အဖေကြောင့်ဆိုတော့တက္ကသိုလ်များဘူစာကြည့်တိုင်း၌အရာအမရင်ညွှန်းဆောင်သူကြီးအတွက်တည်းကိုဖတ်ရင်ဒီစာကြည့်ကိုဖတ်နေလဲငါဘွားအတွက်သိအကျိုးထူလာမယ်မထင်ပါဘူးဟူသောအတွေ့ဖြင့်ကျွန်တော်ကလည်းစာဖတ်ခြင်းကိုရပ်ပြီးထွက်လာခဲ့သူဖြစ်သောကြောင့်ပါသည်လူမမြောက်ဖြစ်ခြင်း primate နဲ့ homo sapiens တို့အကြောင်းပြောရမှာသူကလူဘယ်ကဆင်းသက်လာတယ်လဲမြောက်ကဆင်းသက်လာတယ်မြောက်ဘယ်ကဆင်းသက်လာတယ်လဲသစ်ပင်ပေါ်ဒီလိုလူရှင်တော်တွေပြန်လုံးထုတ်တာကိုလူအများရေကြတယ်ပြီးတော့ဒါဝင်ကပြောတယ်လူဟာမြောက်ကဆင်းသက်လာတယ်လို့ကျွန်မရဲ့ချက်သူကမြောက်ဖြစ်တယ်ဆိုတာအမှန်ပါပဲအားကြောင့်လဲဆိုတော့မြောက်ဟာခုခုဒီခုနဲ့အငိမ့်မနေတယ်လို့ကျွန်မချက်သူကလည်းဟိုအမျိုးသမီးကနေဟိုဟိုတခြားအမျိုးသမီးတွေစီစိတ်တွေဝင်စားခုံလွှမ်းနေလို့ပါဆိုတာပြောတာကိုလည်းပြောခဲ့ကြတယ်ဒါပေမဲ့လူဟာမြောက်ကဆင်းသက်လာတယ်လို့ဒါဝင်ကတခါမှမပြောပါဘူးလူနဲ့မြောက်ဟာမျိုးနွယ်တူတွေဖြစ်နေမယ်common origin ရှိရပေါ့အဲ့ဒီမျိုးနဲ့တူရနေပြီးလူဟာစင်ကဲစင်ကဲဖြစ်စဉ်တဘော evolution အရာဖြစ်ပေါ်လာတာဖြစ်နိုင်မယ်လို့ပြောခဲ့တာအဲ့ဒါကိုသဘောမပေါက်တဲ့သူခေတ်ကဘာသာရေးသမားတွေကဒါဝင်ကလူဟာရောက်ခဆင်းသက်လာတယ်လို့ပြောတယ်လူကိုထာဝရဘုရားဖန်ဆင်းတာမဟုတ်ဘူးတဲ့ဆိုပြီးဒါဝင်ကိုပြစ်တင်ရှုတ်ချမှုတွေအမျိုးမျိုးလုပ်ခဲ့ကြတယ်အမေရိကန်သမ္မတကြီးရီဂန်လက်ထက်မှာတော့ကွယ်လွန်ခဲ့တာကြာပြီဖြစ်တဲ့ဒါဝင်1882ခုနှစ်မှာကွယ်လွန်တယ်ဒါဝင်ကိုဘာသာရေးအသင်တစ်ခုအားတရားဆွဲဆိုခဲ့သေးတယ်။ဒါဝင်ကတနေရာမှာလူရဲ့မူလစင်မြက်ဆက်ကြောင်လာရေးရဲ့စင်မြက်စတဲ့မူလစင်မြက်တွေအကြောင်းကိုသိနိုင်မှုရမ်းမှာအလွန်ခက်ခဲတဲ့အကြောင်းမိမိကိုယ်တိုင်းအဲ့ဒီအကြောင်းအရာတွေကိုမသိနိုင်သူတူအနေနဲ့ပဲနေနေပါကြောင်းရေးဘူးတယ်။ပညာရှင်ပီတာပါပဲတဲ့ဗျာ။ဒါပြောရင်းနဲ့အမှတ်ရလာတာတစ်ခုရှိတယ်။လူဟာဘယ်ကနေဆက်သက်လာမယ်မှအသေးချာမသိရပေမဲ့လူဟာလူကနေမြောက်ဖြစ်တာကိုတော့တွေ့ရတယ်ဆိုတော့ကာတွန်းပညာရှင်ကြီးဥပါချန်ရဲ့စကားကိုပါတချို့ကတော့လေဒီစကားဟာဥပါချန်ပြောတာမဟုတ်ဘူးတိုင်းရင်းသားအချို့ရဲ့ရိုးရိုးပုံမြင်တဲ့အစုံအမင်းဖြစ်တယ်လို့လည်းပြောကြတယ်မမေတလောက်ကဒီလိုတဲ့ဗျာအစားကလူဟာသက်တမ်း20 30လောက်ပဲရှိရဆိုပဲဒီတော့လူဟာတကိုးရှင်စီမှာကျွန်တော်ပညာတွေသင်ကျင်ပါသေးရဲ့သက်တမ်းတိုးပေးနိုင်ရင်တိုးပေးပါလို့တောင်းပန်တယ်တောင်းခံတယ်ပေါ့သူဒီလိုတောင်းခံနေချိန်မှာနွားရယ်ခွေးရယ်မြောက်ရယ်ကအနီးပါးမှာရှိနေကြတယ်တဲ့သူတောင်းခံတာကိုကြတော့နွားကကျုပ်စီရတသားကိုခွဲယူပါလို့ဝမ်းသာစွာနဲ့ပေးတယ်နွားမှာဝင်တွေကိုယုံရအလုပ်တွေလုပ်ရတာပင်ပန်းကြီးဝေလွန်းလို့အသက်တူတူပဲနေချင်လို့ဝမ်းသာစွာနဲ့ခွဲဝေပေးလိုက်တာတဲ့ခွေးရလည်းသူမှာအိမ်ဆောင်ရရဆောင်ရတာပင်ပန်းလို့ကြကြအသက်ရှင်မနေချင်ဘူးဆိုတော့ကျုပ်တသားကိုလည်းခွဲဝေယူပါလို့ပြောပြီးတသားခွဲဝေပေးတယ်မြောက်ကလည်းသူ့မှာဟိုပင်ခုံကူဟိုအကိုင်းခုံတန်းနဲ့ဘဝမျိုးကိုကြကြမနေချင်တော့လို့ကျုပ်အသက်ကိုလည်းခွဲဝေယူပါလို့ပြောပြီးပေးရဲ့အဲ့ဒီအခါမှာတကိုးရှင်ကလူကိုကဲပေးလာတဲ့တတန်းတွေနဲ့ပြည့်စုံသူဖြစ်စေလို့ဆုတောင်းပေးလိုက်တယ်တဲ့အဲ့ဒါကြောင့်နွားလူဟာနွားစီယာခွေးစီယာမြောက်စီယာတတန်းတွေနဲ့ပေါင်းပြီးလူရဲ့တတန်းဟာတရားဖြစ်သွားရောဆိုပဲဗျလူဟာသူသင်ယူကြမှာတဲ့ဆိုတဲ့ပညာတွေအသိတွေကိုနှစ်ပေါင်း30လောက်သင်ကြားလိုက်တယ်သူရဲ့မူလတတန်ကုံသွားတာပေါ့ပညာတွေအတက်တွေသင်ပြီးတဲ့အခါအိမ်အောင်ကြတာပေါ့ဗျာအိမ်အောင်ကြပြီးတော့တားတွေသမီးတွေဖြစ်လာတာပေါ့အိမ်အောင်တဲ့ဘဝရောက်ချင်ဟာမဆီကခွဲဝေယူထားတဲ့တတန်မဟုတ်လားဗျာဒီတော့ဇနီးမယားနဲ့တားသမီးတွေရဲ့စောင့်နေရတဲ့အတွက်နွားကြီးကိုအလုံးနွားကြီးလိုအလုံးလုံးရတာပေါ့ဗျာအိမ်အောင်တော်ဝင်မျိုးရုံးလာတာပေါ့အဲ့ဒါလိုရုံးရင်းကန်ရင်နဲ့အသက်60ကျော်ရောက်တဲ့အခါမြေထီမြေမာတွေပွားစီလာတော့တာပေါ့အသက်60ကျော်ဆိုတော့ခွေးစီကခွဲဝေယူထားတဲ့တတန်းကိုယောက်လာတယ်။အိမ်ကိုခြောင်ကိုပစ္စည်းတွေကိုလူဝင်လူထွက်တခိုးတော့
ွေအကြောင်းဖော်ပြထားတဲ့မြန်မာစာပေကိုလေ့လာတင်တယ်။ခမရိုလေ့လာဖြစ်ရလား။သူရဲ့အထက်ပါမိဝန်ကိုကျွန်တော်တို့ကခွန်းတုံမပြန်မဲညင်နေခဲ့ကြသည်ကိုပြန်၍မြင်အောင်နေပါသည်။မြို့သားကြီးတောကာဒန္နာနဲ့ဂေါတမဘုရားတို့တွေ့ဆုံတဲ့အခါမှာမြင်မြတ်တဲ့လူရဲ့ခွန်တိတ်ခါအကြောင်းဆွေးနွေးကြတယ်။ကောရမဘုရားမတိုင်မီကလေးကအိန္ဒိယမှာဗြမဏပုံသားတွေကိုမြင့်မြတ်တဲ့လူဒန်းစာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေလို့သတ်မှတ်ခဲ့ကြတယ်။တောကာဒန္နာမျိုးစားကြီးရောကောရမဘုရားကဘလိုခုံအင်္ကာနဲ့ပြည့်စုံသူဘုမှသူတော်သူမြတ်ဗြမဏလို့ခေါ်နိုင်တယ်လို့မိပါတယ်။တောကာဒန္နာကသူတော်သူမြတ်ဗြမဏလို့ခေါ်နိုင်ဖို့အတွက်ခေါ်အင်္ကာ၅မျိုးနဲ့ပြည့်စုံရမယ်လို့ဖြေပါတယ်။ခေါ်အင်္ကာ၅မျိုးဆိုတာက၁အမိဘက်အဖဘက်နှစ်ဖက်စလုံးမျိုးရိုးတန့်စင်သူဖြစ်ရမယ်။၂အဘိဓမ္မာကျမ်းအလင်္ကာကျမ်းတရာကျမ်းဣတိဟာဒကျမ်းဗရာကျမ်းဖြာကဂုံကျမ်းလောကယတကျမ်းမဟာပုရိသလက္ခဏကျမ်းစတဲ့ဝိရကျမ်းတွေကိုတက်မြောက်ရမယ်စာရက်ပေတက်ဖြစ်ရမယ်ဆိုပါတော့၃ရုပ်ရည်အစဉ်လှပတင့်တယ်ခြင်းရှိရမယ်၄အချင်းတိရာမင်းမြတ်ကောင်းမွန်သူဖြစ်ရမယ်၅အသိဉာဏ်ပညာရှိသူဖြစ်ရမယ်အဲ့ဒီဆိုခဲ့တဲ့ခုံရင်က၅ခုရှိတဲ့သူ့ဝမှာမြင့်မြတ်တဲ့သူဗြဟ္မဏရဲ့လို့ခေါ်နိုင်ကြောင်းမြို့သားကြီးတောကာဒန္နာဖြစ်ကြခဲ့ပါတယ်။ဒီခါမှာဂေါတမဘုရားဆိုခဲ့တဲ့ခုံရင်က၅ခုတည်းဟာပထမခုံရင်ကဖြစ်တဲ့မြို့ရိုးတတ်ဆင်ခြင်းဆိုတဲ့ခုံရင်ကတစ်ခုအဲ့ဒီပုံပေါ်မှာချုပ်ရွံ့နေရင်တော့အဲ့ဒီလိုဝမြင့်မြတ်တဲ့သူလို့ခေါ်နိုင်သေးလားလို့မေးတယ်။မြို့သားကြီးကခုံရင်က၅ခုတည်းဟာပထမခုံရင်ကတစ်ခုချုပ်ရွံ့နေလေဒီလိုဝမြင့်မြတ်သူဗြဟ္မဏလို့ခေါ်နိုင်ပါသေးတယ်လို့ဖြေတယ်။ဂေါတမဘုရားအဲ့ဒီပထမခေါ်ရင်ကအပြင်ဒုတိယခေါ်ရင်ကဖြစ်တဲ့စာတတ်ပေတဲ့ဝိရာကျမ်းတက်ဖြစ်ချင်းဆိုတဲ့ခေါ်ရင်ကချုပ်ရင်းရင်ကအဲ့ဒီလူကမြင့်မြတ်သူလို့ခေါ်နိုင်သေးရဲ့လားလို့မေးပြန်ပါတယ်ဒုတိယခေါ်ရင်ကချုပ်ရင်းနေလဲအဲ့ဒီလူကမြင့်မြတ်သူလို့ခေါ်နိုင်သေးကြောင်းဖြစ်ပါတယ်ဂေါတမဘုရားဆက်ပြီးတတိယခေါ်ရင်ကဖြစ်တဲ့ရုပ်ရည်အစင်တက်တဲ့ခြင်းဆိုတာချုပ်ရင်းနေရင်အယုတ်ဆိုးနေရင်ကအဲ့ဒီလူကမြင့်မြတ်သူလို့ခေါ်နိုင်သေးသလားလို့မေးပြန်ပါတယ်အစမလာပဲအယုတ်ဆိုးနေလဲအဲ့ဒီလူမှာစရုထခေါ်ရင်ကဖြစ်တဲ့အချင်းတီကမြဲမြံကောင်းမွန်ခြင်းနဲ့ပစ္စမခေါ်ရင်ကဖြစ်တဲ့အသိဉာဏ်ပညာရှိသူဖြစ်နေရဲ့အဲ့ဒီလူကိုမြင့်မြတ်သူလို့ခေါ်နိုင်ပါသေးတယ်လို့ဖြေပါတယ်။ဂေါတမဘုရားဆက်ပြီးတော့မြို့သားကြီးတင်ပြောတဲ့စရုထခေါ်ရင်ကနဲ့ပစ္စမခေါ်ရင်ကနှစ်ခုမှာအကယ်၍လူတဦးဟာပစ္စမခေါ်ရင်ကဖြစ်တဲ့အသိဉာဏ်ပညာရှိခြင်းဆိုတဲ့ခေါ်ရင်ကတစ်ခုတည်းသာပြည့်စုံပြီးစရုထခေါ်ရင်ကဖြစ်တဲ့အကျင့်တရားမြဲမြံကောင်းမွန်ခြင်းဆိုတဲ့ခေါ်ရင်ကမပါလင်တော့အဲ့ဒီလူကိုမြင့်မြတ်သူလို့ခေါ်နိုင်ပါသေးသလားလို့မေးပြန်ပါတယ်။ဒီခါမှာတော့မြို့သားကြီးကအရှင်ဂေါတမခေါ်နိုင်ပါခေါ်ဖို့ရမ်းမဖြစ်နိုင်တော့ပါပညာကိုသီလနဲ့စေကြောရပါတယ်။သီလကိုပညာနဲ့စေကြောရပါတယ်။သီလရှိသူမှပညာရှိပါတယ်။ပညာရှိသူမှသီလရှိပါတယ်။သီလနဲ့ပညာကိုလောကမှာအမျက်ဆုံးလို့ဆိုတင်ပါတယ်။အရှင်ဂေါတမလက်တစ်ဖက်ဖြင့်အခြားလက်တစ်ဖက်ကိုစေကြောရတဲ့ကဲ့သို့အခြားခြေတစ်ဖက်ဖြင့်အခြားခြေတစ်ဖက်ကိုစေကြောရတဲ့ကဲ့သို့ထို့အတူပညာကိုသီလဖြင့်စေကြောရပါတယ်။သီလကိုပညာဖြင့်စေကြောရပါတယ်လို့လျှောက်တယ်။ဘုရားမြူစားခြင်းစကားမှန်ကန်ကြောင်းထောက်ခံအတည်ပြုခဲ့ပါတယ်။အသိဉာဏ်ပညာဆိုတာရှင်မဘလို့နှုတ်အပြုတ်မှုမျိုးဟာကောင်းတယ်မှန်တယ်ဆိုတာကိုခွဲခြားသိနိုင်တယ်။ဘလို့ကိုအပြုတ်မှုမျိုးဟာကောင်းတယ်မှန်တယ်ဆိုတာကိုခွဲခြားသိနိုင်တယ်။အသိဉာဏ်ပညာမရှိရင်မဟုတ်တာကိုအဟုတ်ထင်ပါတာကိုအမှန်ထင်ပြီးလွဲ့လွဲ့ချော်ချော်ဖြစ်မယ်ပြုံမယ်ဒီခါအကျိုးမဲ့တွေဖြစ်မယ်အသိဉာဏ်ပညာရှိမှကောင်းမြတ်တဲ့အကျင့်တရားရှိနိုင်တယ်လို့ဆိုလိုတာဖြစ်မယ်ဘုရားအတိပြုလက်ခံထားတဲ့အကျင့်တရားဆိုတာအကောင်ဆုံးကိုတွေးခေါ်သိမြင်ရုံမှာရက်နေတာမဟုတ်ပါဘူးသတိရဝိရိယရပေါင်းပြီးတကယ်စိတ်ဆောင်အားထုတ်ဆောင်စီရတဲ့စရဏကိုဆိုလိုတာပဲသတိရဝိရိယရဲ့ပါနေမှာတော့စိတ်ရဲ့တည်ကြည်ခံခဲ့တဲ့တမာတိလည်းပါလာတယ်။သတိဝိရိယနဲ့တည်ကြည်နေတဲ့စိတ်မှာလောဘမောင်တွေဒေါသအညစ်အကြေးတွေကင်းစင်နေတယ်။ကြည်ကြည်လင်လင်ဖြစ်နေတယ်။မတော်လောဘတွေနဲ့မှောင်နေသူဒေါသအမျက်တွေပိတ်ဖုံးထူထဲနေသူဟာအမှားအမှန်ကိုခွဲခြားသိမြင်နိုင်တဲ့အမှားအမှန်ကိုခွဲခြားသိမြင်နိုင်တဲ့ဉာဏ်ပညာမဖြစ်နိုင်ပါဘူး။မောင်နှမ်းမှာအဖြူမဲမတက်ကွဲဘူးဆိုတဲ့စကားအတိုင်းပဲမတော်လောဘမတော်ဒေါသတွေနဲ့ပိတ်ဖုံးမှမောက်နေရင်အကောင်ဆုံးအမှအမှန်ကိုခွဲခြားနိုင်တဲ့ဉာဏ်ပညာမဖြစ်နိုင်ဘူး။သတိရဝိရိယရဲ့တည်ကြည်ရဲ့တမာတိရဲ့ပေါင်းပြီးစိတ်ကြအားထုတ်နေတဲ့ဆရဏတမကိုကျင့်တရားရှိသူမှာတော့လောဘအမှောင်တွေဒေါသအညစ်အကြေးတွေစင်ကြယ်နေတဲ့အတွက်အမှအမှန်အကောင်ဆုံးခွဲခြားမြင်နိုင်တဲ့ဉာဏ်ပညာဖြစ်တယ်။ဒါကြောင့်အကျင့်တရားရှိသူမှာအသိဉာဏ်ပညာရှိတယ်အသိဉာဏ်ပညာရှိသူမှာအကျင့်တရားရှိတယ်လို့ပြောတာဖြစ်ပါလိမ့်မယ်။
အတဖက်နဲ့အခြားလက်တစ်ဖက်ကိုဆေးကြောရသလိုခြေတစ်ဖက်နဲ့အခြားခြေတစ်ဖက်ကိုဆေးကြောရသလိုအသိပညာနဲ့ပြူရာပြောရာတွေကိုဘလို့ပြူခြင်းဘလို့ပြောခြင်းရမှမှန်တယ်ကောင်းတယ်ဆိုတာခွဲခြားရှုမြင်ပြီးမကောင်းတာမှားတာတွေကိုဖယ်ရှားဆေးကြောပေးနိုင်တယ်ဒီနေ့တူပဲအကျင့်သီလဆရဏနဲ့အသိဉာဏ်ပညာကိုလောဘဒေါသအစရှိတဲ့အဆွဲအလန့်တွေစင်ကြယ်သွားအောင်ဆေးကြောပေးခြင်းဖြင့်အသိဉာဏ်ပညာဟာပုံမူကြည်လင်စင်ကြယ်ပြီးအမှန်မှားကိုအသေးစားခွဲခြားသိမြင်နိုင်စမ်းတွေရလာမယ်။ဒီလိုစင်ကြယ်တဲ့ဉာဏ်ပညာကအကျင့်သီလကိုပြန်ပြီးစင်ကြယ်အောင်ဆေးကြောပေးအောင်ပါပဲ။သောကဒန္နနဲ့ဂေါတမဘုရားတို့အလိုအရလူရဲ့စိတ်မှန်တဲ့ဂုဏ်သိက္ခာဆိုတာဟာအဲ့ဒီအကျင့်သီလဆရဏနဲ့အသိဉာဏ်ပညာပါပဲ။ဒီကုန်တိတ်ခါနဲ့ရဲ့ကျွန်တော်တို့မှမရှိရင်တော့မြင့်မြတ်တဲ့လူဆိုတဲ့သမချေရဲ့အပြင်ဘက်မှာရောက်နေအောင်ပါပါပဲ။မိကောင်းဆွေကရင်ကျေးတိမ်ဝင်မူရည်ချင်းဟာတခါတရံမှာအကောက်အချင်းအညက်ပတ်အလွန်တော်တဲ့လူယုံမာရီရဲ့အစဉ်တစားနဲ့တူတယ်။အဲ့ဒီအစဉ်တစားနဲ့ကောက်ချင်းညက်ပတ်ချင်းတွေကိုဖုံးထားတာ။ဒီတော့မုံမုံရည်ရည်တိမ်တိမ်မွေ့မွေ့ရင်ကျေးကျေးအမှုရာပြောဆိုနဲ့ကိုယ်နာရောက်လာသူကိုယ်ကိုပေါင်းဖော်လာသူကိုလူကောင်းသူကောင်းမိတ်ဆွေကောင်းလို့ခင်မီတို့ဒုနဲ့ပေါင်းမှုသူတွေဒုက္ခရောက်ကြတာအများကြီးဝါပြက်သွားသူတွေအများကြီးမိကောင်းဆွေကောင်းဆိုတာရှားမှရှားတယ်လို့ပဲထင်ပါတယ်။အရစ္စတိုတယ်ကတခါမှမိဆွေတို့လို့ခေါ်လိုက်တော့သူ့အနည်းအားလူတွေကဘာများပြောမလဲလို့သူစီလန့်ကြည့်ကြတယ်။ဒီခါမှအရစ္စတိုတယ်ကမိဆွေဆိုတာလောကမှာမရှိဘူးလို့ပြောလိုက်ဖူးတယ်။အရစ္စတိုတယ်လည်းသူတသက်သာမှမိကောင်းဆွေကောင်းမတွေ့ကြရလို့ဒီလိုပြောလိုက်တာဖြစ်မယ်။သူရည်တဲ့နီကိုမစ်ချင်းအသည်ဆိုတဲ့စာအုပ်ထဲမှာတကယ်လူတော်လူကောင်းဆိုတာကိုကိုကိုပဲမိတ်ဆွေကောင်းလို့မှတ်ယူသူဖြစ်တဲ့စိတ်ခွန်အားနည်းသူတွေသာမိမိပြင်ပမှာမိတ်ဆွေရှာကြတာတဲ့နောက်ဆုံးတော့ကိုကိုကိုပဲအားကိုးခြင်းဟာအကောင်ဆုံးပဲလို့သူကယူဆထားတာဖြစ်ပါလိမ့်မယ်ဘဝဖြစ်တော်မူဗဒနာဝါရီထဲမှာနာမည်ကြီးတဲ့အဘက်ခါမျိုးကကိုနောက်ကလိုက်တဲ့သူကိုရှိရသွားတဲ့သူဆိုတာမိတ်ဆွေမဟုတ်ဘူးမိတ်ဆွေဆိုတာကိုဘေးကကိုနဲ့အတူသွားတဲ့သူသာဖြစ်တယ်ဆိုတဲ့သဘောမျိုးရေးဘူးတဲ့ဟုတ်ပါပါကိုအောင်မြင်နေတော့ကိုနောက်ကလိုက်နေသူတာဝန်မြူခြင်းအမှမကြုံခြင်းလို့ကိုကိုရှေ့ရအကာအကွယ်ထားပြီးနောက်ကလိုက်နေသူရေသာကိုခြင်းလို့အချောင်လိုခြင်းလို့ကိုနောက်ကလိုက်နေသူဟာမိတ်ဆွေမဖြစ်နိုင်ဘူးအရေးပါခြင်းလို့အရာတွင်ကျဲခြင်းလို့အခွင့်အရေးအလျင်ဦးလို့ရယူခြင်းလို့ဆရာကြီးလို့ခြင်းလို့ကိုရှေ့ရသွားသူဟာလည်းမိတ်ဆွေမဖြစ်နိုင်ပါဘူးဒုက္ခအန္တရာယ်ကြာရောက်လာရင်အတူတူကြော်လွားသူအခက်အခဲပြဿနာကြုံရင်အတူတူဖြေရှင်းသူအေးအတူပူဝမကိုဘင်းမှာရှိတဲ့သူသာမိတ်ဆွေကောင်းမိကောင်းဆွေကောင်းဖြစ်နိုင်တယ်ဆိုတဲ့သဘောနဲ့မိဆွေဆိုရင်ငါပြရငါနဲ့အတူတူသွားလို့ကမျိုးရရေးခဲ့တာဖြစ်လိမ့်မလားပဲအဲ့ဒါလို့မိဆွေမျိုးရရင်တော့လူဘလူခီစင်မှာကျင်းနာအာရခြင်းများစွာနဲ့လူဘလူခီစင်ကိုရှောင်မိမှာပဲဒါပေမဲ့ဒီလိုမိဆွေမျိုးကလည်းရဖို့မလွယ်ဘူးကိုကရောဒီလိုမိဆွေမျိုးဖြစ်နိုင်လို့လားလို့လည်းမေးဖို့လိုမယ်ဘုရားဝါဒီရဲ့အတိများကြတဲ့အရှာနာရမထေရတခါမှမိကောင်းဆွေကောင်းရှိခြင်းဟာဒိသတဝက်ပြင်းမြောက်နိုင်တယ်လို့ပြောတယ်ဒီလိုပြောတာကိုကြားတဲ့ဂေါတမဘုရားအရှာအာနန္ဒာအာနန္ဒာကိုအာနန္ဒာဒီလိုမဆိုနဲ့မိတ်ဆွေကောင်းရှင်ရဲ့ကိစ္စအလုံးစုံပြီးမြောက်တယ်လို့မိကြဘူးတယ်ဟုတ်လိုက်တာမှဗျာဂေါတမဘုရားဆိုရဲမိတ်ဆွေကောင်းနဲ့တွေ့ရလို့အရဟတမတ်ဖို့ပညာတွေကိုသိမြင်သွားသူတွေအများကြီးဒီလိုသိမြင်တဲ့သူတွေမှာကျွန်တော်တို့လိုစားဖို့ဝတ်ဖို့နေဖို့အတွက်လုဆာကိစ္စလည်းမရှိတော့ဘူးကြီးဝအောင်ချမ်းသာအောင်ထင်ပေါ်ကြကြအောင်ဂုဏ်သီးရှိအောင်လုဆာတွေလည်းမရှိတော့ဘူးချေရကြရဲ့အင်းတော်ပြူရဲ့တာရဲ့တမီးရဲ့ကိစ္စတွေလည်းမရှိတော့ဘူး။ဟိုလူနဲ့အဆင်ပြေအောင်ဒီလူနဲ့အဆင်ပြေလေအောင်နဲ့နဲ့ချိုးသွေးရဟိုလူကြောက်ရဒီလူရိုသေးရဆိုတာလည်းမရှိတော့ဘူး။မတ်တက်စာရှိပေမဲ့သုံးလုံးစာမရှိသေးဘူးဟဲ့ဆိုပြီးရှာရဖွေရဆွေရဆောင်ရတဲ့ကိစ္စတွေ။အိုချင်းစင်ရဲ့နာချင်းစင်ရဲ့ဆေးရုံတရားချင်းစင်ရဲ့ဟိုလူအတွက်ဟိုသားဟိုသမီးအတွက်ဟိုမြေအတွက်ကြောက်ကြရတာမျိုးတွေပါရကြရတာတွေအမလေးပါလေးအော်ဟစ်ပြီးမခံချိရဲ့ဝေဒနာတွေနဲ့တရားချင်းတွေလည်းသူတို့မှမရှိကြတော့ဘူးဂေါတမဘုရားဆိုရဲမိတ်ဆွေကောင်းနဲ့တွေ့လို့ကိစ္စအလုံးစုံသူတို့မှပြည့်စည်သွားခဲ့ကြတာသူတို့တွေကိုအမတ်ရတိုင်းဝမ်းသာလွန်းလို့ကျွန်တော်ကအကျဉ်းချင်းရှိခိုးဥညုံမိပါတယ်အထက်ခအကြောင်းအရာတွေပြောပြပြီးဦးကောင်းထက်မှလက်ဦးတစ်ချီချီလုံးနေတဲ့သူ့ကိုကြည့်ရင်မိကောင်းဆွေကောင်းနဲ့ခီးသွားခြင်းဆိုတဲ့ခေါင်းစဉ်နဲ့ပြောဖို့ရည်ရွယ်စိတ်ကူးရခဲ့ပါတယ်သဆိုင်ရေးမှာတတိကောင်းသူမိတ်ဆွေကောင်းရှိဖို့အရေးကြီးတယ်လို့ပြောရကြတယ်။အပြောကတော့လွယ်တယ်။မိတ်ဆွေကောင်းရဖို့ကြတော့မလွယ်ဘူး။လက်တွဲဝမှာကြုံတွေ့နေရတာတွေကမိတ်တူဆွေတူတွေပဲများနေတယ်လို့သူကညင်ညူတယ်။ပြီးတော့မိတ်တူလေးမျိုးအကြောင်းသူကပြောတယ်။သူပြောတဲ့မိတ်တူလေးမျိုးအကြောင်းအကြောင်းဖတ်ပူပါတယ်။ဒါပေမဲ့သူပြောပုံကသဘောကျစရာဖြစ်နေလို့ပြန်ပြောချင်နေတယ်။သူပြောတယ်လို့ပြန်ပြောကြည့်မယ်။၁
ကုမဲမိတ်ဆွေမဟုတ်ပဲယူမဲမိတ်ဆွေဒီလိုမိတ်ဆွေမျိုးမှာမကောင်းတဲ့အကျင့်လေးမျိုးရှိနေတတ်တယ်။ဘယ်လိုအကျင့်တွေလဲဆိုတော့ကာကြီး၊ငွေကြေးအကူအညီ၊လှောက်အားအကူအညီစသဖြင့်ပေါ့။သူဘက်ကအကူအညီပေးတယ်ဆိုတာမျိုးမရှိဘူး။ကိုယ်စီကရရဲယူမယ်၊ဒါသမျှယူမယ်ဆိုတဲ့အကျင့်ရှိတယ်။ကုညီရဲ့လည်းနည်းနည်းပဲ။သူ့လက်ရောက်တဲ့အခါကိုယ်စီကယူတဲ့အကူအညီကြတော့အများကြီးအများကြီး။ပုံရမှကျင်းတဲ့သဘောရှိရဲ့အကျင့်ရှိရဲ့။ခံငယ်ကူညီရဲဆိုရမှာလဲဒီလိုမကူညီရင်အကြီးအကျယ်သူတို့ခေါက်ရမှာမလို့ကြောက်လန့်ပြီးကူညီရစင်နာကောင်းတဲ့ကူညီရတော့မဟုတ်ဘူးဘလဲမဆောင်တာလို့ကူညီရဂဟာကြီးကို့ကိုလာပြီးပေါင်းတာကကို့ကိုချစ်လို့ခင်လို့မဟုတ်ဘူးသူ့အတွက်အကျိုးရှိမှာမို့လို့ဒါလာပေါင်းတာသူ့အတားအကျိုးပဲကြည့်ပြီးပေါင်းတဲ့ဆက်ဆံလာတာဒါရီကအဲ့ဒီကူမဲမိတ်ဆွေမဟုတ်ပဲဂျူမဲမိတ်ဆွေမှရှိရဲမကောင်းတဲ့အကျင့်တွေပဲနောက်မိတ်ဆွေအမျိုးသားနဲ့ကူညီမှုမှာလက်မပါပါဇက်တာပါတဲ့မိတ်ဆွေအဲ့လိုမိတ်ဆွေမျိုးမှလည်းမကောင်းချင်းလေးမျိုးပါနေတတ်တယ်။ဘလို့လဲဆိုတော့အဲ့ဒီမိတ်ဆွေမျိုးဟာကာကြီးအတိတ်နဲ့လောကွေပြုတတ်တယ်။ဆိုလိုတာကကိုမအခက်ခဲကြုံလို့ခိတပေးပါ၊ချင်းငါပါ၊အကူအညီပေးပါစသဖြင့်ပေါ့။အကူအညီလို့တောင်းတဲ့အခါအဲ့ဒီမိတ်ဆွေမျိုးဟာမပြန်ပြောရတဲ့လဲဆိုတော့ကိုညီနိုင်တော့ကတော့မလာဘူး။ခုမှလာတော့မကူညီနိုင်ဖြစ်နေတယ်။ဝမ်းနဲ့ပါတယ်။အရင်တော့ကသာဆိုဒီကူညီမျိုးပေးနိုင်လားပေါ့။စသဖြင့်အတိတ်နဲ့သာလောကွေစကားပြောတယ်။လက်တွေ့ရတော့ဘာမှမကူညီဘူး။ခခွေအနာကနဲ့လောကွေပြုတ်ရတဲ့ဆလိုရာကိုကအကူညီတောင်းတယ်ဒါကိုသူပေးနိုင်တယ်ဒါပေမဲ့မပေးချင်ဘူးဒီခါမှာမရှိခိုင်းမကူညီခိုင်းနဲ့အခုကြုံနေလို့ပါစိတ်မကောင်းပါဘူးနောက်ကြရလာခဲ့ပါနောက်တစ်ခေါက်လာခဲ့ပါကူညီနိုင်ပါပါဆက်သဖြင့်အနာကနဲ့လောကွေစကားပြောတယ်နောက်တစ်ခါတကယ်တော့အကူညီတောင်းရင်လည်းနောက်တစ်ချိန်အနာကနဲ့လောကွေစကားပြောပြီးအကူညီပေးဖို့ရှောင်းအောင်ပါပဲခါနဲ့အချင်းနိဂရိစကားတွေနဲ့လောကွပြုတ်ရတဲ့အခုညီမလိုမန်းသိနေတဲ့အခါကိုမပြေဆုံးမှုအစဉ်ပြေမှုတွေရှိနေတဲ့အခါမှာအဲ့ဒီမိတ်ဆွေမျိုးဟာအခုညီလိုရင်တောင်းတော့ကိုညီပါမယ်စသဖြင့်ပြောရတဲ့ဒါပေမဲ့တကယ်တမ်းကိုညီလည်းတောင်းရောအဲ့ဒီလူမျိုးကခဟာကြီးပြည့်စုံမှုကိုပြပြီးရှောင်တတ်တယ်တကယ်ကိုညီတောင်းတဲ့အခါမှာလုပ်ငန်းတွေအရှုံးပေါ်သွားလို့အခုတော့မကူညီနိုင်ဖြစ်သွားတာခွန်လို့ပါကူညီခြင်းပေမဲ့မမျောလင်းတဲ့ကိစ္စလေးတွေဖြစ်သွားလို့ပါဝမ်းနဲ့ပါတဲ့စသဖြင့်အဆင်မပြေတာတွေဆုံးရှုံးပျက်စီးတာတွေအကြောင်းပြပြီးအကူအညီပေးဖို့အဲ့ဒီမိတ်ဆွေမျိုးဟာရှောင်တတ်တဲ့အချင်းရှိရယ်၃ရွှေဝင်သားချစ်ခင်အောင်ပြပြီးအလိုက်တဲ့ပေါင်းတတ်တဲ့မိတ်ဆွေအဲ့ဒီတတိယမိတ်ဆွေမျိုးစားမှာလည်းမကောင်းချင်လေးမျိုးရှိနေရတယ်ဘလို့လဲဆိုတော့ကာကြီးမကောင်းတဲ့အလုပ်မျိုးအပြုံမှုမျိုးကိုကပြုလုပ်ချင်တဲ့ပြောရင်အဲ့ဒီမိတ်ဆွေမျိုးဟာကိုအကြိုက်လိုက်ပြီးလှုပ်တာလှုပ်ပြုတာပြုလို့ပြောရတဲ့ကိုကကောင်းတာလုံးပဲပြောတော့လဲလောက်တာလုံးလို့အကြိုက်ကိုလည်းပြောရတဲ့ကောင်းငယ်သူများရှေ့မှာကိုရှေ့မှာတော်ချောင်းကောင်းချောင်းမြှောက်ပြပြောရတဲ့ဒါပေမဲ့ကဟာကြီးကိုရအောင်လဲရောက်ရောကိုမကောင်းချောင်းအောင်အာရပါရအဲ့ဒီမိတ်ဆွေမျိုးကပြောရတဲ့လေမကောင်းမှုတွေမှာအဖို့တဲရတဲ့မိတ်ဆွေဒီစရုထားမိတ်ဆွေမျိုးစားမှာလည်းမကောင်းတဲ့အကျင့်လေးမျိုးရှိနေရတဲ့ဘာတွေလဲဆိုတော့ကာကြီးငွေရစေရတဲ့အရာတွေကိုသုံးဆဲတောက်စားခြင်းမှာသဘောတူလိုက်ရောပေါင်းဖော်ရတဲ့ခါဝေညအချိန်လေးလိုလန်တလာမှုမှာလက်ရောပေါင်းဖော်ရတဲ့ခငယ်တပင်ပွဲလန်းအပြောပါလိုက်ဆောင်မှုမျိုးမှာသဘောတူပါသဘောတူလိုက်ပါပေါင်းဖော်ရတဲ့ခါကြီးလောင်းဆောင်မှုတွေမှာစိတ်တူကိုယ်တူလောက်ပေါ်ကိုင်းပန်းအဖြစ်ပေါင်းဖော်ရတဲ့အများအားဖြင့်တော့အဲ့ဒီအချင်းစိုးသဘောရဆိုးတွေရှိရဲမဲတုဆွေတူလေးမျိုးနဲ့ပဲကျွန်တော်တို့ဘဝခရီးမှာကြုံတတ်တယ်ကိုတွေ့ကိုကြုံတွေ့ဆက်ဆံရသူဟာမဲတုဆွေတူကိုသိရင်တော်ပါပြီရဲ့တော်ပါသေးရဲ့မေကောင်းစေကောင်းမဟုတ်ပါပဲလေတကယ်မိတ်ဆွေကောင်းမေကောင်းစေကောင်းအဖေကောင်းအဖြစ်ဟဆောင်တဲ့သူတွေလောကမှာရှိတယ်။သူတို့ကြောင့်ကိုးပွားပြက်လောက်အောင်ခံလိုက်ရတာတွေကြုံတော့မှတိလိုက်ရတာမျိုးကတော့ဆိုးရယ်ဗျာ။ကျွန်တော်ကဒီအဖြစ်မျိုးတွေကိုကြုံခဲ့ရတာ။ဒါပေမဲ့အမျက်တစ်ခုတော့ကျွန်တော်ရခဲ့ပါတယ်။ဘာလဲဆိုတော့မိတ်ဆွေတို့တွေကြောင့်ကျွန်တော်ဟာအရင်ကထက်လူမှုဆက်ဆံရေးမှာတတိကောင်းသူတစ်ယောက်ဖြစ်လာခဲ့တယ်။ဒါဟာအမျက်ပဲလို့ထင်ပါတယ်လို့အဲ့ဒီနေရာသူကပြောပြပါတယ်။တွေ့လာနိုင်သူများနာယကကုံ6မျိုးအကြောင်းပြောပြတဲ့အခါမှာ तू ကအာနာယကအကျင့်6မျိုးအကြောင်းကိုလည်းပြောပြတယ်။ तू ပြောတဲ့အာနာယကအကျင့်တွေဟာနာယကရိသာမကမိသူမဆိုးကျင့်ဆောင်မှုမတင်တဲ့အကျင့်တွေဖြစ်တယ်လို့ထင်မိပါတယ်။ तू ကပထမအာနာယကအကျင့်ကိုကျင့်ဆောင်ခဲ့သူရဲ့အမှုအကျင့်တွေဟာကနန်းကောင်ပဇွန်လုံးရဲ့အမှုအကျင့်နဲ့တူတယ်တဲ့။မြင်မှုမှာပဲကနန်းကောင်ကလူတွေကိုတွေ့ရင်လက်မအူထောင်လို့ပြရတဲ့တဲ့။ဝင်တွေမြင့်စိတ်တွေမြင့်လူတွေနဲ့တွေ့ရလက်မထောင်ပြမောင်းမပြသူရဲ့အမှုကျင်းဟာကနန်းကောင်ရဲ့အမှုကျင်းမျိုးနဲ့တူတယ်။
哎，可能搞也叫工啊，马叫叫，江悄悄要去骗你的喽。哎，你妈妈家都也路帮路帮啊，江悄悄他们就骗你来着。那天雷山呢，你老婆也没事也东边，突然训你来着。可能搞多少只哦，白老马阿票么多乎，搞最搞贵多嘞，零零几几多嘞。阿那一个阿真是多嘞，白老马阿票么多乎，票么真能弄到谁他们手，谁也多少嘞，票票真真么好乎。老干你来找嘞，过路干嘞，先端你了嘞，没家给别别拍照多来着。阿达可能搞也没见嘞，住哪嘞？就这样没见嘞，阿见我这上头也没见啊，不等搞也没见嘞，住嘞，不等搞啊，我刚这天天弄你来着。过阿就是话没见啊，过阿就是话就这样，这拍卡表都没有，我阿来等搞你着。我后头慢慢拿表你来批把脸嘞，照这转，吃这转。过就变马苏来转，扛着年年老家哈，不等也没见来住来嘞。不要不等啊，都把我见来西里啊，一样表来着。过就是话着，大人不顾表，后面的人都罗西顾，哎，路人呢，都大人票呢，都罗文件单位呢，西里啊不好票嘞。提罗老家不等也没见来住来嘞。但这样没等等来见我，这上头也没见啊，改变也留下我来住嘞。改变啊，今年看看呢，都帮我们修。你有啊来人呢真呢当你来人要过人要你来人当我人呢后路啊后路塞上表送人后爸爸第路啊第路塞上表送人第爸爸超多来照着要多来要别人第路啊传到乌沙人呢对上来看来要人收了个人人按住来来看家人来天然中路着什么看没第路人人的阿母家该变人路上屋呢就来了十六朝没等等的阿姐，我这上头也阿母姐哈，那多也阿母姐呢，就来了。那多啊，就对应呢，阿娘路路也路你了的。阿那一天表情呢，妈那阿家大人呢，这派路十三呐，但那阿啥的阿姑人呢，这啥都有。阿那一天表哪里，也路着啥的阿母姐呢呀，那多也阿母姐呢，就来了。比如那多啊，刚么公母人呐，阿天一冲么起来你了的，阿在路来了。妈路来比没拍板你阿瑞阿天兄妹干嘛公来杀你阿瑞阿嘞那都也母亲来住来嘞这是妈妈天天来阿姐我这上都也母亲啊来也母亲来住嘞来哈阿咩呗过百股也得得路人来住也卡路段家来卡嘛乌卡翁过台边都没没中没漏你来着过阿家阿舅这白鸡啊过阿婆老白鸡啊过百别把我漏着哈过百股也比端你嘞来也母亲没有来住你阿呗比如过就是挖着几笔比如俺们没有很少呢这派大姑我用几拉啊很少呢比比你啊因为这几转呢都老高很少呢俺都老平无拉无刚过来多米年年来也没见得住拉的四川妈妈等等的而且我这上头啊俺们我见哈亏阿也没见得住来的亏阿高见的年龄年龄年龄也是的这啥来不得的过就是话着，这派路边是要这笔钱呐。过阿面目过，就也来着，高姐姐路也着路着。那啥人家边，亲戚是啊，就面也路着。阿们那点白也是些事业，也是些啦。啊，亲戚我都啥跑着，啥人阿母见面啊，亏阿也阿母见面呢，就来了。都表表的阿高奶奶阿边找我那汤圆，我哈阿边啦阿高妹啦，阿路么也着，正好这三姐妹话嘞。可能不得改变那都没有亏啊阿那一个。可有那一组。都没有这么有眼睛目吗你才算呢表述家那套给家里在那一部面对事业。地震那一位我阿拉嘎哈里边属于没别别的目。人家真的不听听他的呢。阿皮罗来说了哎在那一部面对哈那三亚路没有人不忘面对。老高阿妹妹，过阵子阿三爷有啥解决哦？天还偏冷啊，一片路白路的出话有啥嘞？这有啥结果？咱那得都时间来洗毛包，那咱都来时间洗毛包。咱老婆啊，咱还有包面对哦。今天面包开干，不急干解决路白，得提汤，得包汤面。面包开不急下瑞啊，谁开干路不急干瑞哦？阿妹这种这样没别家了，这出话了，阿妹没别了呗呢？快进屋的 conversation 的，快进屋呢。conversation 内三的片人们处于普遍的大牛肉实验。不提高我阿弥的总结还没必要我真的爱了在的。大家来说了阿弥的苦苦被来人不提努比奶来要阿干代表了呀小大来的。阿努比奶表示一说了继续读阿宝妈阿弥表示阿弥没有开始阿多少年阿弥表示的呢。
ညချင်းမှုတရက်မှာရှိတဲ့ဌာနရေးပုံမြင်တွေကိုလည်းကျွန်တော်ကအမှုပညာဖွဲ့စည်းမှုတွေအဖြစ်မြင်တယ်။ဖက်ရှုသူနားထောင်သူကအမျိုးမျိုးခန်းစားသွားနိုင်တဲ့အမှုပညာလက်ရာတွေဖြစ်တယ်လို့ထင်တယ်။အဲ့ဒီပုံမြင်တွေကနက်ဆိုင်နဲ့အသည့်အမြင်တွေဖြစ်ပေါ်အောင်လှုပ်ဆောင်ပေးတတ်သေးတယ်လို့လည်းထင်တယ်။ကျွန်တော်တို့မြန်မာရေးချင်းမှုတွေကပုံမြင်တစ်ခုကိုကျွန်တော်ပြောပြမယ်။ဒီပုံမြင်ကိုခင်ဗျားတို့လည်းကြားပူပြီးသားဖြစ်မယ်။ဒါပေမဲ့ဒီပုံမြင်ဟာကျွန်တော်ကိုဘယ်လိုခန်းစားစေရဲ့ဘယ်လိုအသည့်အမြင်မျိုးကိုရအောင်လှုပ်ဆောင်လိုက်တယ်ဆိုတဲ့နေရာရောက်တော့သူများရင်နဲ့ကျွန်တော်ဘလို့ခြားနာသွားတယ်ဆိုတာသိမယ်အဲ့ဒါလို့ခြားနာတဲ့ခံစားမှုခြားနာတဲ့အမြင်ဖြစ်အောင်လှုပ်ဆောင်ဖန်တီးနိုင်တာဟာပဲအလုပ်ပညာဖွဲ့စည်းမှုတရရဲ့ထူးခြားချက်လို့ကျွန်တော်ပြောချင်လို့ပါပုံမြင်ကဒီလိုပါနှစ်ကွေးလွန်လာစွာနဲ့လမ်းမသွားနေတဲ့ခရူးပက်ကျင်းနဲ့မြင်းနဲ့လမ်းမဆုံတော့အမြင်ကတယောလောင်ပြောင်းနဲ့လေတန်းနဲ့ညံတဲ့သူကိုနှိမ့်တဲ့သူကအမြင်ပဲလမ်းဖယ်ပေးရတယ်လို့ခရူးပက်ကျင်းကိုပြောတယ်ပြောင်လောင်တယောတာကိုမကြိုက်နိုင်ကြဘူးမဟုတ်လားဒီတော့မခံချင်းစိမ့်တဲ့ခယူပက်ကြီးကဒုခယူပက်ကြီးတွေကပြန်ဝဲကြမှာမြန်ချောင်းပြသူတွေဖြစ်တယ်လို့မြင်းကိုပြန်ပြောတယ်။သူစကားကလိုအပ်လာမှငញ្ញံပြေးတယ်မလိုအပ်ဖက်နဲ့တင့်လို့ဟိုပြေးလိုက်ဒီလိုလည်းလုပ်နေတာမဟုတ်ဘူးလို့ပြန်ပြီးခနဲ့လိုက်တာဖြစ်ပါလိမ့်မယ်။ခယူပက်ကြီးစကားကိုကြားတော့မြင်းကတဝဝနဲ့ဟာတိုက်ရဲပြစ်လိုက်တယ်။ဒီခါမှာခယူပက်ကြီးကဒါဆိုပြန်ပြေးမလားလို့မြင်းကိုစိန်ခေါ်တယ်။မြင်းကလည်းသူ့စိန်ခေါ်ချက်ကိုလက်ခံလိုက်တယ်။ဒါနဲ့ခယူပက်ကြီးနဲ့မြင်းဟာဘယ်နေ့ဘယ်ချိန်မှအပြည့်ပြိုင်မယ်လို့ချိန်ဆလိုက်ကြတယ်ခယူပက်ကြီးဟာသူနဲ့အတွင်သူခယူပက်ကြီးတွေကိုဆင့်ခေါ်ပြီးတော့ဟေ့ဒီမှာငါပြောမယ်မြင်းသားဟာစိတ်ဖက်ဝင်တယ်မြင်းသားကိုစားပြီးရင်ကိုလန့်ကြောင်းရကခဲရတွေပျောက်ပြင်းနိုင်တယ်မင်းတို့မြင်းသားမစားစင်ကြဘူးလားလို့မေးတော့တခြားခယူပက်ကြီးတွေကလည်းမြင်းသားစားလို့ကြောင်းပြောကြတယ်ဒီလိုပြောတော့ဒီလိုဆိုရင်ငါအခုပြောတာကိုတခြားနားထောင်မင်းတို့တွေဟောကိုလန့်တခြားမှာတန်းစီရမယ်မင်းတို့တက်စီရအခါမှာတူးနဲ့တူးကြတစ်ဖာလုံးစီချာပြီးခင်းမိုင်ဝင်းနဲ့တလောက်ဝေးအောင်စီရမယ်။ညင်ရပြေးတော့မဲလားလို့မင်းတို့လမ်းမေးတာပြေးတော့မဲလို့လည်းဖြစ်ရမယ်။ကဲအလုံးစားကြတော့လုံညင်ကြပြီးရအခါမှာခယူပက်ကြီးကအိယာဝင်သွားတယ်။ချင်းစုထားတဲ့အချိန်ရောက်တဲ့အခါမှာညင်ဟာခယူပက်ကြီးစီကိုရောက်လာပြီးခနဲ့တက်တက်လေးတန်းနဲ့ပဲဘလို့လဲအပြေးသမားကြီးပြန်ဝဲဝင်ဖို့အသင့်ဖြစ်ပြီလားလို့မေးဆိုတော့ခယူပက်ကြီးကလည်းအစင်သိရှိပါကြောင်းပြန်ပြောတယ်ပြီးတော့ခယူပက်ကြီးအမြင့်ကိုပြန်ဝဲနဲ့ပတ်သက်ပြီးလိုက်နိုင်ရမယ့်အချက်တွေကိုပြောတယ်။အပြေးပြန်တဲ့အခါမှာပြင်ဘက်ကိုကြောင်းနိုင်မှနိုင်တယ်လို့ပြောရမှာဖြစ်တယ်။ဒီတော့ပြေးတဲ့အခါမှာခုပြန်ဘက်ဟာကိုယ်နဲ့အတူပြန်ပြေးနေသလားကျန်ခဲ့သလားဆိုတာသိရအောင်တစ်ခါလုံးရောက်တိုင်းခုပြန်ဘက်ကိုခေါ်ကြည့်ရမယ်လို့ခယူပက်ကြီးအမြင့်ကိုပြောပြတယ်။မြင့်ကလည်းသူပြောတာကိုသဘောတူလိုက်တယ်။ပြန်ဝဲစားတယ်။မြင့်ကလွတ်နေအောင်ပြေးတယ်။ခယူပက်ကြီးကတော့အေးစစ်စစ်ပဲရှောင်နေရဲ့။ပထမတစ်ခါလုံးရောက်တော့မြင့်ကအော်ပြီးခယူပက်ကြီးကိုခေါ်ကြည့်ရဲ့။ဟေ့အပြေးသမားကြီးပြေးတော့လားလို့ခေါ်ကြည့်တော့တစ်ဖက်ကအတန်ပေါ်လာတယ်ပြေးတော့မှာပဲတဲ့ဒီလိုဖြေတန်ကြတော့မြင်းဟာအကြည့်ကျန်အောင်သွားတယ်မြင်းဟာအပြေးရက်ပြီးဘေးဘက်ကိုလှမ်းကြည့်လိုက်တော့အဟုတ်မအေးလို့လူရှောင်းနေတဲ့ခယူပက်ကြီးကိုမြင်ရတယ်မြင်းခင်ဗျာအားပါသူ့ဘေးမှာရှောင်းနေတဲ့ခယူပက်ကြီးဟာသူနဲ့တကယ်ပြန်မဲ့ခယူပက်ကြီးမဟုတ်မှန်းမသိရှာဘူးတကယ်သူ့ပြန်မဲ့ခယူပက်ကြီးမူလားကခယူပက်ကြီးလို့ပဲထင်နေတယ်ဒါနဲ့မြင်းကအေးမင်းရောနောက်တစ်ခါလုံးမှာတော့ကောင်းကောင်းကြီးကြော်ပြလိုက်မယ်ဟေ့ဆိုပြီးပြေးတယ်။နောက်တစ်ခါလုံးရောက်တော့ဒီတစ်ခါတော့လုံးဝကိုကြံခဲ့ပြီးအချိန်နဲ့မြင်းကခယူပက်ကြီးစီအခေါ်ပြီးပြေးတော့လားလို့မေးတယ်။ပြေးတော့မယ်လို့ခယူပက်ကြီးစီကအတန်ပေါ်လာတယ်။ကြည့်လိုက်တော့လဲသွားရပဲရှိနေတဲ့ခယူပက်ကြီးကိုမြင်ရတယ်။ဒီခယူပက်ကြီးကိုလည်းမူလကခယူပက်ကြီးသူနဲ့ပြန်မောဝင်ခဲ့တဲ့ခယူပက်ကြီးအစ်စ်လို့ပဲမြင်းကထင်မှတ်နေတယ်။မူလာခယူပက်ကြီးအစင်မဟုတ်ဘူးအယောင်ဆောင်ခယူပက်ကြီးအတုသားဖြစ်တယ်ဆိုတော့မြင်းခညာမသိဘူးမသိတော့မြင်းကစိတ်တူလာပြီးကဲလိုက်ပြေးအောင်ဟာဆိုရင်ညံတိထက်မြောင်ပြေးတယ်ဒါပေမဲ့တစ်ဖာလုံးတိုင်းတစ်ဖာလုံးတိုင်းမှာခယူပက်ကြီးကိုတွတ်တွတ်နေတယ်နောက်ဆုံးမြင်းကမောပန်းလဲကြပြီးအသက်ကုန်သွားတယ်အဲ့ဒီမြင်းတည်ရဲ့အသားကိုခယူပက်ကြီးရဲ့ဝိုင်းအောင်မိစားကြတယ်ဒီပုံမြင်ကခယူပက်ကြီးရဲ့အဲ့ဒီတုန်းကမြင်းသားစားခဲ့ကြရလို့ယနေ့ထိခယူပက်ကြီးရဲ့မှာကိုယ်နဲ့ညောင်းညာကတ်ခဲခြင်းမရှိကြတာလို့ပြောလို့ရင်ဖြစ်ပါလိမ့်မယ်။မြင်းသားဆရာလို့တကယ်ပဲကိုယ်နဲ့ညောင်းညာကတ်ခဲညောင်းညာမှုပြောင်းမပြောင်းဆိုတော့ကိုယ်တိုင်လည်းခယူပက်ကြီးမဟုတ်တော့မသိနိုင်ဘူးပေါ့ဗျာ။ထားပါတော့ငယ်တော့ကလည်းဒီပုံမြင်ကလေးကိုနားထောင်ရရင်ကြိုက်တယ်။ကိုကြည့်လာတော့လည်းကြိုက်တယ်။ပို့ပြီးတော့ကြိုက်လာတယ်လို့ပြောချင်တယ်။ဒီပုံမြင်လေးကအမှုပညာဖွဲ့စည်းမှုဆိုတော့ကိုယ်အရွယ်ကိုယ်အတိနဲ့အမျိုးမျိုးခံစားနိုင်တယ်။အငယ်တော့ကအဲ့ဒီပုံမျိုးနားထောင်တော့ကမြင်းကိုတော်တော်အားတယ်နားတယ်အကောင်ကြီးလို့မြင်နေရဲ့ခုကြည့်လာမှငါလဲအဲ့ဒီမြင်းလိုအပါနာပါလားလို့မြင်လာတယ်ဗျာမော်လူကြီးရဲ့အကြောင်းဆဲခန္ဓာရဲ့ဖွဲ့စည်းနေပုံတွေအကြောင်းတနန်းသားတွေကိုတင်ပြတိုင်းအယောင်ဆောင်ခရုပက်ကြီးအတူကိုတကယ်အစ်စ်ထင်ပြီးဖြေးဖြေးပြေးတဲ့ပုံမြင်နဲ့အမြင်နဲ့ကိုဘွားနဲ့နှိုင်းမိနှိုင်းမိနေတယ်
ကျွန်တော်တို့ခန္ဓာကိုယ်ကကလစီဆဲရီယာအကြောင်းမျိုးမျိုးနဲ့ပြက်ပြင်းပြက်နေကြတယ်။အသစ်အသစ်ဆဲရီယာလည်းဖြစ်နေကြတယ်။အဲ့ဒီဆဲရီယာဖြစ်ပြက်မှုအစဉ်အဲ့ဒီဆဲရီရဲ့ဖြစ်ပျက်မှုအစဉ်တန်တန်တီကိုတကယ်ရှိနေသိရှိနေတဲ့အဆူဝေးခန္ဓာကိုတန်တန်လို့ကျွန်တော်တို့ကထင်တယ်။ငါပဲငါခန္ဓာပဲလို့ထင်နေရဲ့ဆဲရီရဲ့ပြက်နေမှုနဲ့အသစ်ဖြစ်မှုတွေကမျက်စံလုံးနဲ့ဖြစ်ပျက်နေမှုကိုတာမန်အမြင်နဲ့မမြင်နိုင်ဘူး။ဆော့ဆော့ဟာကလစီဆဲရီဟာအခုကလစီဆဲရီမဟုတ်တော့ဘူးဆိုတော့မမြင်နိုင်ဘူး။ဆော့ဆော့ဟာခန္ဓာကိုယ်ကအခုခန္ဓာကိုယ်မဟုတ်တော့ဘူးလို့မမြင်နိုင်ဘူး။အခုခန္ဓာကိုယ်ကမူလခန္ဓာကိုယ်အရင်ကခန္ဓာကိုယ်မဟုတ်တော့ဘူးဆိုတော့မမြင်နိုင်ဘူး။မမြင်နိုင်တော့အဲ့ဒီအဖြစ်ပြက်စင်ရဲ့အပေါ်ရန်တံံကိုတကယ်အနေအဟုတ်အနေရှိနေတဲ့အနေမြင်နေသူငါယောက်ျားမင်းမလို့ထင်နေရပြောရပါရောဗျာအဖြစ်ပြန်ဝင်ရမင်းဟာတတော်အားရဲဆိုတာလေနောက်တစ်ဖာလုံးတိုင်းမှာတွေ့မြင်ရတဲ့ခရုပတ်ကြီးဟာမူလခရုပတ်ကြီးမဟုတ်မှန်းကိုမြင်ခင်ရမသိရှာဘူးနောက်ဖာလုံးတွေမှာသူမြင်ရတွေ့ရတဲ့ပတ်ကြီးတိုင်းဟာအယောင်ဆောင်ခရုပတ်ကြီးအစမောက်တခရုပတ်ကြီးအတူဆိုတာကိုမြင်ခင်ရမသိရှာလို့အားရဲလို့ပြောခဲ့ပါရောဒီလိုပြောပေမဲ့မြင်းကိုကျွန်တော်ခွန့်လွတ်ပါတယ်ဗျာ။ဒါကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်အာရုံမကမိုင်မဲနေတာကိုမြင်မှုလို့ပါ။ Classic Series ရဲ့ဖြစ်ပျက်မှုအကြောင်းပြောနေပေမဲ့ငါဟာငါမဟုတ်ပါလားလို့ဆိုတော့မြင်အောင်မလုံနိုင်စွမ်းသေးဘူး။ငါဆွဲရီတန်းလန်းနဲ့ငါပြီးရင်ငါရဲ့တန်တရာတကြောမှာပြေးပြီးရင်ပြေးနေမယ်။တန်တရာအပြေးသမားကျွန်တော်အဖြစ်ကိုမြင်အောင်နေပါတယ်။ဒီခံစားချက်ဒီအမြင်ထိရအောင်ပုံမြင်ရကျွန်တော်ကိုပို့ပေးလိုက်တယ်။ဒီလိုပုတ်ပေးနိုင်တာကလည်းအမှုပညာဖွဲ့စည်းမှုတရရဲ့ထူးခြားချက်ဖြစ်တယ်ဆိုတာပြောချင်တာပါ။အထက်ပါအကြောင်းအရာပြောဆိုသူကအဆုံးသက်သွားအခါအိမ်ပြန်ကြဖို့လက်ဖက်ရည်ဝိုင်းမှာကျွန်တော်တို့ထားကြတယ်။ပြပြောင်းနေတဲ့တော့လူလူဆရာကခံရမမထသေးပဲခရူးတူတွေအကြောင်းနားထောင်ပြီးကျုပ်ကစိတ်ချမ်းသာနေရ။ဒါကြောင့်လဲဆိုတော့အိမ်ပြန်ရောက်ရင်အိမ်သူတထားကိုမရဟာအတူများလီလားလို့တွေးပြီးစိတ်မချမ်းမသာဖြစ်စရာမျိုးတော့မလိုလိုပေါ့ဗျာဟုပြောလိုက်တော့အခါကျွန်တော်တို့အားလုံးပြောရမှာရလိုက်မိကြပါသည်ကောင်းတော်ညထိုနေ့ညကသူနဲ့တွေ့တော့သူကကျွန်တော်ကိုစကားတွေအများကြီးပြောသည်ပထမပိုင်းသူပြောပုံကကြည်ကြည်မြင့်မြင့်နွန်းနွန်းလျားလားသူပြောတာတွေကိုမှတ်မိသမျှမှတ်တင်သမျှကိုအပါအတိုင်းရေးကြည့်ပါမည်ကျွန်တော်ကအိမ်မပြောရတဲ့သူအိမ်ရခတ်တဲ့သူပါဗျာအိမ်မပြောရညတွေဘယ်တော့များမှကုန်ဆုံးပါမလဲလို့အမှန်တကယ်တန်းတားနေသူပါကျွန်တော်ဖြစ်နိုင်ပါတယ်။အိမ်မပြောရတဲ့သူဆိုတော့ဟိုတွေးဒီတွေးတွေးရင်တွေးရင်ကရင်းတိုက်ပင်တော့မှသတင်းသုံးနေခဲ့ဘူးရဲ့ဘဒမမြတ်စွာဘုရားကိုအမတ်ရပါတယ်။စောင်းလီကရင်းတိုက်တော့ကိုဖျက်တမ်းသူ့ဝင်နေရဲ့စင်းနေတွေကလည်းကြနေရဲ့ရင်းတိုက်ရွက်တွေပေါ်မှာတင်းနေရဲ့နှစ်ဆက်တွေကတွေးရမှတွေးရလက်စက်ကမ်းပြီးမြေပေါ်တပေါက်ပေါက်ကြနေမှာပဲ။ဘုရားမြတ်စွာဘုရားထိုင်နေတော်မူတာကထူထူထဲထဲထိုင်စရာအခင်းပုံမှာမဟုတ်ဘူး။ဖြန့်ကင်းထားတဲ့ရင်းတိုက်ရွက်ပုံမှာထိုင်နေတာ။ဘုရားမြတ်စွာဘုရားရဲ့သင်္ကန်းကလည်းနွဲ့နွဲ့ထွေးထွေးပုံရှိပုံမပေါ်ဘူး။စင်းနေတွေထိပြီးစိုးထိုင်းနေမှာပဲ။ဒီအခါမှာဟထကလဝကမင်းသားကဘုရားမြတ်စွာဘုရားကိုအရှင်ဘုရားဆောင်းရသည်မြတ်ဖြစ်၍ပေးကြလာပါသည်။စင်းနေတွေလည်းကြာသောအခါဖြစ်ပါ၏။မြေပြင်သည်နွားချီရလိုဖြင့်ကြမ်းတမ်းပါသည်။အရှင်ပြားထိုင်နေသည့်တိရွက်ခင်းကလည်းပါလာလာပါသည်။တပင်တွေကအရွက်တို့ကလည်းကာစီအုံဆိုင်ခြင်းမရှိဘဲကျဲလာကုန်ပါသည်။အရှင်ပြား၏သင်္ကန်းတော်များကလည်းအေးလာပါသည်။အရင်လေးမျက်နှာမလေးတွေကလည်းတိုက်ခတ်နေပါသည်။သို့မှလည်းနဲ့အရှင်ပြားကငါဟာချမ်းသာစွာအိပ်စက်ရတယ်လို့မိတ်ဆွေနိုင်ပါနေပေသေးသည်ဟုလျှောက်တယ်တဲ့ဗျ။ထလောက်တောင်အဆင်မပြေတဲ့နှွေထွေမှုမရှိရဲ့ပြေလို့ပြောနိုင်စရာမရှိရဲ့ညမျိုးဖြစ်ခဲ့ပါလျက်နဲ့အရှင်ဘုရားငါဟာချမ်းသာစွာအိပ်စက်ရတယ်လို့ပြောနိုင်တယ်ပြောနိုင်သေးတယ်လို့အံ့ဩတန်နဲ့ရှောက်ထားတာဖြစ်ပါလိမ့်မယ်လူမှာလောဘဒေါသအစာရှိရဲ့တရားတွေရှိနေရင်ဘလောက်ချမ်းသာဘလောက်နှွေးထွေးတက်တောင်မှုပဲရှိရှိလူဟာချမ်းသာစွာအိပ်ပျော်ဖို့ရန်မဖြစ်နိုင်တဲ့အကြောင်းမိမိကတော့ဆိုခဲ့တဲ့လောဘဒေါသအစာရှိရဲ့တဏှာကိလေသာတွေကိုအကျုံးမဲ့ပယ်ပြီးသူဖြစ်တဲ့အကြောင်းဒီလိုပယ်ပြီးဖြစ်တဲ့အတွက်မင်းသားတဏှာကိလေသာမရှိတဲ့ငါဟာချမ်းသာစွာအိပ်စက်ရပါတယ်လို့ဂေါတမမြတ်စွာဘုရားမိန့်တော်မူတယ်ချမ်းသာစွာအိပ်စက်ရတယ်ဆိုတော့ဂေါတမမြတ်စွာဘုရားရဲ့စကားကိုကြားရောက်ပြီးကျွန်တော်ကြင်နူးကြင်ညိုမိပါတယ်ဗျာဘလို့မကြနိုင်မှုတွေမကျေနပ်နိုင်မှုတွေစိတ်ညင်ညွတ်မှုတွေမခံချိမခံသာဖြစ်ရတာတွေနဲ့မအိပ်နိုင်ဖြစ်ချိန်မှာဂေါတမမြတ်စွာဘုရားကိုအမတ်ရရင်ကျွန်တော်အတွက်ကောင်းသောညဖြစ်တဲ့နဲ့မဟုတ်လားကြင်နူးကြင်ညိုမှုတွေနဲ့အဲ့ဒီအတော့မဲဆိုရင်လည်းကောင်းသောအိပ်စက်ခြင်းဖြစ်နိုင်တာပေါ့ဗျာဒါပေမဲ့အဲ့လိုကမပြောနိုင်ဘူးနောက်တာတဲ့ညတွေဆိုရင်ပိုးလို့အိပ်မပြောနိုင်တဲ့ညတွေလို့ပြောရမလားပဲဒါပေမဲ့ကောင်းစွာအိပ်မပြောနိုင်ပေမဲ့
ကောင်းတဲ့ညတွေဖြစ်ခဲ့တာတော့ရှိပါတယ်။ဒါကြောင့်လဲဆိုတော့လာတာတဲ့ညတွေညတွေရဲ့မှာဗုဒ္ဓဘုရားရဲ့တကယ်ဒိဋ္ဌိကျတဲ့ပြည့်တွေအင်းညတော်ကြီးရဲ့မှာတရင်တုံးနေတဲ့ညအကြောင်းသတိရတဲ့ညတွေပါနေလို့ပါ။ခေါ်တင်သာလို့ခေါ်တဲ့အင်းချင်းပင်တော်ကြီးရဲ့မှာအရှင်သာရိပုတ္တရာ၊အရှင်မဟာမောဂ္ဂလံ၊အရှင်မဟာတတ္တပ၊အရှင်အာနန္ဒာအစရှိရဲ့ဗုဒ္ဓဘုရားရဲ့ဒိဋ္ဌိကျတဲ့ပြည့်တွေညအချိန်မှာရှိနေကြတယ်။အင်းချင်းပန်းတွေပွင့်နေကြတယ်။ပင်လုံးကျုပ်ကိုပွင့်နေကြတယ်။ပန်းရည်နဲ့နွေအားဝင်းကျစ်တခွင်မှာကြိုင်လှိုင်းနေရယ်။ကောင်းငင်မှာလည်းမိုးသားမြူတိန်ကင်းစင်ကြီးလင်းနေရယ်။လာရောင်ကလည်းငွေဥဝနဲ့ငွေရည်တွေသွန်ထားသလိုခွေးလက်နေအောင်တာနေရယ်လို့စိတ်ထဲကမြင်ကြည့်ရယ်။တိတ်ကိုလာတဲ့ညတိတ်ကိုตายရတဲ့ညဒီလိုตายရခြင်းလို့ဝယ်ကောင်းတဲ့ညနဲ့ပေါက်ဖက်နေတဲ့အင်ဂျင်တော်ကြီးကိုပိုပြီးလှပတင့်တယ်သွားအောင်ဘာထက်ဖြစ်နိုင်သေးလဲဆိုတဲ့အမေစကားဘုရားမြတ်စွာဘုရားရဲ့တပည့်ကြီးတွေကြားမှာဖြစ်ပေါ်တယ်။ဒီအမေစကားကိုအဖြေမျိုးမျိုးပေးကြပါတယ်။ဖြစ်ဆွတ်ချက်တွေအမျိုးမျိုးပေးကြပါတယ်။ဒီအဖြေတွေဖြစ်ဆွတ်ချက်တွေနဲ့အတူတပည့်တော်ဝရကြီး၊တာဝကကြီးတွေဟာဘုရားမြတ်စွာဘုရားထံသွားကြပါတယ်။နောက်တဲ့အခါမှာပေးခဲ့တဲ့အဖြေတွေဖြစ်ဆွတ်ချက်တွေအကြောင်းကိုအရှင်သာရိပုတ္တရာကဘုရားမြတ်စွာဘုရားကိုပြန်ပြီးလျှောက်ထားတယ်။ဒီလိုလျှောက်ထားပြီးတဲ့နောက်မြေသူရဲ့အဖြေစကားဓမ္မမို့ဖြစ်ဆွတ်ချက်ဟာအကောင်းမြတ်ဆုံးဖြစ်ပါတယ်ဆိုတာကိုဂေါတမမြတ်စွာဘုရားကထင်မြင်ချက်ကိုအရှင်သာရိပုတ္တရာကတောင်းခံတယ်။ဒီအခါမှာဂေါတမမြတ်စွာဘုရားပြီးခဲ့ကြတဲ့အဖြေတွေဖြစ်ဆွတ်ချက်တွေအလုံးဟာသူ့နည်းသူ့ဟန်နဲ့ကောင်းမြတ်တာတွေချက်ဖြစ်တဲ့အကြောင်းမေးကြပြီးတဲ့နောက်အရှင်သာရိပုတ္တရာကိုသာရိပုတ္တရာမစကားကိုလည်းနားထောင်ကြအောင်ဒီသာသနာတော်၌ယဟန်သည်စုခံရမှပြန်ခဲ့၍ဆွဆာပြီးနောက်ထဝယ်ဖွဲခွဲထားမိလျင်ကိုယ်ကိုဖြောင့်စွာထား၍ကမထံသို့မဟုတ်ရှေရှုသတိဖြစ်စေလျက်အကျဉ်များလောက်ငါ၏စိတ်သည်မဆွဲလန်းမှုရဲ့အာတဝတရားတော်မှမလွတ်မြောက်သေးထို့များလောက်ငါသည်ထောက်ဝဲဖွဲ့ခွေထိုင်နေခြင်းကိုမဖြတ်တော်အံ့ဟုအဋိဌံပြု၍ထိုင်နေ၏။သာရိပုတ္တရာဤကဲ့သို့သောယဟန်ဖြင့်ဂေါတိန်ကမိသောအင်ဂျင်တော်သည်တည်တံ့နိုင်ရ၏တဲ့။အာတဝတရားတို့ကောအထုံနေရယဟန်ရှိနေရင်အင်ဂျင်တော်ကြီးဟာပို့ပြီးတည်တံ့သွားမယ်လို့ဂေါတမမြတ်စွာဘုရားဖြစ်ပေးတယ်။ဒီဖြစ်ဆိုပြီးတဲ့စကားကိုကြားရောင်းတဲ့ညဟာတကယ်ဆိုကျွန်တော်အတွက်ကောင်းသောညဖြစ်တယ်လည်းမဟုတ်လား။ဒါပေမဲ့ဆိုခဲ့တဲ့ယဟန်လိုထောက်ဝဲဖွဲ့ခွေထိုင်ပြီးအမထုတ်နိုင်စမ်းသည့်ရဲ့ကိုယ်ဖြစ်ကိုမြင်ရပြီးဝမ်းနည်းသလိုဖြစ်တယ်။ဘောဓမမြတ်စွာဘုရားဖြစ်ဆိုပေးတာနေပြီးအင်းကျင်းတော်ကြီးစီထပ်ပြီးမြှောက်ကြည့်တယ်။ပြေလုံးကျုပ်ပွင့်နေတဲ့အင်းကျင်းတော်ကြီးဟာကျွန်တော်ထက်အတွက်အလွမ်းတော်ကြီးဖြစ်နေပါရောလားဗျာ။ညီပန်ရင်နဲ့တွင်လွင့်ပြန်နေတဲ့ညဟာလည်းလမ်းမပေါ်ညကြီးဖြစ်နေပြန်တယ်။ဒီလိုနဲ့ပဲအလွမ်းအမောနဲ့အိတ်ခတ်တဲ့ညအဖြစ်ဖြစ်ကြွားပြန်တာပဲချက်ကြွားပြန်တာပဲအိတ်ခတ်တော့စိတ်ကရောက်မိရောက်ရာရောက်တာပေါ့ဘုံနှစ်ပေါင်း2500ကျော်လောက်ကနားရည်နဲ့ခွဲလိခံနိုင်ရတဲ့မိမိတော်ရမင်းရဲ့ခြေပွားကြီးတွေစီကစိတ်ကရောက်သွားတာလည်းရှိရဲ့လာတာတဲ့ကစားမုံလာရင်ညတွေမှာအိယခတ်နေတဲ့အဇတ်တတ်မင်းကိုမြင်အောင်လို့လည်းရနေတယ်သူအိတ်ခတ်နေတာကသူ့ဖခင်ကိုနှိမ့်ဆက်ခဲ့ပြီလို့သူ့ဖခင်ကိုတတ်ခဲ့ပြီလို့နိုင်အောင်သားရင်းနဲ့အိတ်ခတ်နေတာဖြစ်နိုင်ပါတယ်။တက်ခတ်မိမှလို့အိတ်ခတ်တဲ့အကြောင်းစီကိုစိတ်ကရောက်ပြီးတဲ့အခါမှာသက်တာနဲ့နိမိရဲ့ခုံးမိတဲ့အကြောင်းတွေတွေးမိပြန်ရော။ဒီခါမှာကြဆာမင်းကြီးရဲ့အမေတော်ပြန်တဲ့ကိုသတိရလာပြန်ရော။ကြဆာမင်းကြီးရဲ့အမေတော်ပြန်တဲ့ကကြောက်ဆာပေါ်မှာရေးထားတာ။ကြောက်ချက်ရဲ့မျက်နှာစာစာကြောင်းတွေနဲ့ကြောက်ချက်ရဲ့ကြောဘက်ကစာကြောင်းတွေပါအလုံးပေါင်းလိုက်ရင်စာကြောင်းကြီး100နီးပါးလောက်ရှိလိမ့်မယ်ထင်တာပဲ။ရေးထားတဲ့အမေတော်ပြန်တဲ့ကတကယ်ကြောက်စရာလန့်စရာကြီးဒီကြောက်စာကိုတင်ခဲ့ရတော့ကလည်းကြောက်စရာစာတွေလို့ထင်ခဲ့ဘူးရဲ့အဲ့ဒီအမေတော်ပြန်တန်းတဲ့မှာတခိုးတွေခုံးမှုကျုံဝမီရနာအဖမ်းဆီးမခံရမီအတွင်းဆင်းရဲရပုံကိုသူ့ဥစ္စာပစ္စည်းကိုလူရခိုးရစားတော့သူကမမိတော်ညာလဲအိတ်တော်နေတော်ရက်တော်သွားတော်ကဆက်သဖြင့်လဲမချမ်းသာနိုင်ကြရတဲ့ဗျသူများဥစ္စာကိုခိုးဝဲလူရစားတော့သူကမမိသေးခင်မှာလဲစိတ်မချမ်းသာဘူးငါ့ကိုလက်ဖမ်းတော့မလားငါပြီးချုပ်တော့မလားအမှုပေါ်တော့မလားဆိုတဲ့တော့ကရင်းနဲ့မအိတ်နိုင်ဘူးအိရတာမချမ်းသာဘူးပေါ့ဗျာအိတ်ကောင်းခြင်းမအိတ်ရဘူးပေါ့မေးဖမ်းနေနေတော့မချမ်းသာပါဘူးရက်နေလည်းမချမ်းသာဘူးသွားနေလည်းသွားလာတာနေရတယ်စိတ်မချမ်းသာဘူးတဲ့မမီပဲအဖမ်းမခံရပဲနေရသလားဆိုတော့လည်းမနေဘူးနှစ်နှစ်သုံးနှစ်အတွင်းအဲ့တကူမိတာပဲတဲ့မိလို့အမှုမှန်ရအောင်ဆင်လို့အမှုထင်ရှားတဲ့အခါမှလည်းအပြစ်ပေးခံလိုက်ရတာတွေကကြောက်စရာကြီးတကယ်ကြောက်စရာကြီးအဖြစ်ကျွန်တော်ကအမှတ်ရနေရတယ်ခေါ်ဟာအဖြစ်တခြားမဟုတ်တာတွေလုပ်မိထားလို့မဟုတ်တာတွေပြောမိထားလို့မဟုတ်တဲ့ကာမဂုဏ်ကျူးလွန်ထားလို့အိမ်မပြောင်းနိုင်ဖြစ်ရသူရဲ့အကြောင်းလဲအိမ်မပြောင်းတော့တွင်းမိရဲ့တွင်းရဲ့အမှတ်ပညာရှင်ကြီးယိုနာဒို
လီယိုနာໂດဒါဗင်ချီကတနေ့လုံးကောင်းသောမှုဖြင့်ကုန်ဆုံးသည့်အခါညာချင်းအိဆက်ရချင်းအားချမ်းသာလေစွာတသက်ပတ်လုံးကောင်းသောမှုဖြင့်အချိန်ကုန်လွန်ပြီးတဲ့အခါတရားညောင်ဆောင်လဲလျောင်ချင်းအားလည်းချမ်းသာလာပြီစွာလို့ပြောမှုရဲ့နေ့မှာမဟုတ်မတရားတွေမလုံးမိပဲကောင်းတာတွေပဲလုံးမိရဲ့နောင်နာတဖန်နဲ့ပူပန်ရခြင်းမျိုးမရှိတော့ညမှာကောင်းစွာအိဆက်ရမှာပဲမဟုတ်မတရားတွေမလုံးပဲတသက်လုံးကောင်းတာတွေလုံးနိုင်ခဲ့ရင်လည်းတေဃာနီမှာနောင်နာတဖန်တွေနဲ့ပူပန်ကြောက်လန့်စရာမရှိတော့အသေးဖြောင်းမှာပါကောင်းသောတည်ခြင်းဖြစ်မှာပါဒါကိုကျွန်တော်သဘောပေါက်ပါတယ်တကယ်တော့ဗျာကျွန်တော်ဘွားရဲ့နေ့တွေညတွေထဲမှာမဟုတ်မတရားတွေမလုံးခဲ့ပါဘူးကျွန်တော်ကဒါသူများမဟုတ်မတရားတွေလုံးခဲ့တာတွေပဲကြုံခဲ့ရတာကျွန်တော်နေ့တွေရက်တွေကအဖြစ်မဲ့နေ့တွေရက်တွေများပါတယ်အဖြစ်မဲ့ညတွေများပါတယ်ဒါပေမဲ့ကျွန်တော်အေးတော့ခံနေတာအမှန်ပဲတနေ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌမြင်းချန်ဆရာတော်ဘုရားကြီးထံစွန့်ခတ်သွားတဲ့မိတ်ဆွေတွေနဲ့ကျွန်တော်ရောက်သွားပြီးဆရာတော်ကြီးကိုပူမြော်ပါတယ်ကျွန်တော်တို့မြောက်မီကရောက်နေနေကြတဲ့တခါတခါမှအချုပ်ကိုဆရာတော်ကြီးကစကားပြောနေတာတွေ့ရတယ်ဘာအကြောင်းအရာကိုပြောနေလဲဆိုတာမသိပါဘူးဒါပေမဲ့ဆရာတော်ကြီးရဲ့စကားထဲမှာကောင်းသောညာဆိုတဲ့စကားပါနေတာသတိထားလိုက်မိရဲ့ကျွန်တော်စိတ်ဝင်စားတော့ပါတယ်ဒါပေမဲ့အကြောင်းကိစ္စတစ်ခုပေါ်လာလို့ကောင်းသောညာအကြောင်းကိုဆရာတော်ကြီးကိုမမေ့မြန်းမလျှောက်ထားလိုက်ရဘူးဒါနဲ့ကောင်းသောညာပါနိုင်တဲ့စာပေတွေကိုလိုက်ဖက်ဖြစ်ပါတယ်ကံကောင်းတယ်လို့ပဲဆိုရမလားပဲကောင်းသောညာဆိုတဲ့စကားပါတဲ့တုတ်တန်တစ်ခုကိုသွားတွေ့ရဲ့တုံမီကဘတ်တေကရတတ်တော့ဝိပကဝအပရိပနာတာပါဠိတော်မြန်မာပြန်ဆက်ထမှုစာအုပ်ထဲမှာတော်တွေ့ရာတုတ်တန်ကအတိတ်ခန္ဓာတို့လည်းအစင်မလိုက်ရာအနာဂတ်ခန္ဓာကိုလည်းမတောင့်တရာအတိတ်ခန္ဓာသည်ချုပ်ပြီးပြီအနာဂတ်ခန္ဓာလည်းမရောက်လာသည်ပစ္စုပန်ဖြစ်သောသဘောတရားကိုထိုသို့ဖြစ်စေခန္ဓာ၌သာလျှင်ဥပဒနာရှုသောထိုပုဂ္ဂိုလ်သည်တွန့်တိုခြင်းပျက်စီးခြင်းမရှိသောထိုဝိပဒနာရှုမှုကိုအဖန်ဖန်အားထုတ်ရာ၏အဘယ်သူသည်မနှက်ဖြန်၌တရားမျိုးကိုသိနိုင်အံ့နီးမနေ့ရလျင်ပဲအာထုတ်တဲ့သောကုသိုလ်ကောင်းမှုအလုပ်ကိုပြုလုပ်တဲ့ငါတို့မှာညာသောစစ်တီရှိသောထိုသည်မင်းနဲ့ချင်းချက်ထားမှုသည်မရှိသေးတာသည်ဤသို့နေလေးရှိသောလွန်စွာအာထုတ်ခြင်းရှိသောနေညာပတ်လုံးမပြင်းမရအာထုတ်သောထိုယဟန်ကိုစစ်စစ်ကောင်းသောညတညာရှိသောယဟန်ဟု၍ကိလေသာညည်းပြီးသောမြတ်စွာဘုရားသည်ဟောကြားတော်မူ၏တဲ့အဖြစ်ပြောနေလဲပြောပေါ့ဗျာအဲ့ဒီတုတ်တန်ကိုကျွန်တော်ဖတ်နေတော့မှအဲ့ဒီတုတ်တန်ထဲကနေပြီးကျွန်တော်ကိုသွားလဲမသွားနဲ့ပြန်လဲမပြန်နဲ့လို့တခုခုကပြောနေသလိုကြားရတယ်ဒီတုတ်တန်ကိုထပ်ဖတ်လေးသွားလဲမသွားနဲ့ပြန်လဲမပြန်နဲ့လို့ပြောတာကိုကြားရအောင်ဖြစ်လေပဲကျွန်တော်စိတ်တွေကအနာဂတ်စီကိုသွားနေကြတယ်သွားနေတဲ့တခြားမှာလွမ်းစရာတွေငါကြီးစရာတွေမကြီးနဲ့စရာတွေဖြစ်တယ်အသိစီကိုလည်းစိတ်ကပြန်တယ်အပြန်တခြားမှာလည်းလွမ်းစရာတွေငါကြီးစရာတွေမကြီးနဲ့စရာတွေဖြစ်တယ်စိတ်ကသွားလိုက်ပြန်လိုက်လုပ်နေတာဟာတွေးတော့နေတာပေါ့ဗျာတွေးတော့နေသမျှတွေးတော့နေခွင့်ရသမျှကျွန်တော်ဘလို့လို့အိတ်လို့ပြောနိုင်ပါလေတဲ့အဲ့ဒီတုတ်တာကိုဖတ်ပြီးတရားမကြီးကိုလည်းကြောက်လာတယ်တွေးရင်တော်ရင်နဲ့တွေးရင်တော်ရင်လည်းတည်သွားနိုင်တဲ့အဖြစ်ကိုပေါ့ဗျာကြောက်လာတယ်ဒါနဲ့ကျွန်တော်စိတ်တွေကိုသွားလဲမသွားအောင်ပြန်လဲမပြန်အောင်လုပ်ပါတယ်နေပေါင်းညပေါင်းများစွာကြိုးစားလုပ်ပါတယ်မသွားအောင်မပြန်အောင်လုပ်ရတာကျွန်တော်အတွက်တော့တကယ်ပင်ပန်းနေဗျာခင်ဗျားကြောက်ရမှာမဟုတ်လားဒီထဲမှာသွားကျင်တယ်လို့လွတ်လပ်စွာသွားနေတဲ့ငါးတကောင်ကိုကုန်းမော်ပြစ်တင်လိုက်တဲ့အခါငါဟာဖြစ်ဖြစ်လူဖြစ်နေတယ်ဆိုအောင်လေအဲ့ဒီငါအတိုင်းပဲဗျာအတိတ်အနာဂတ်စီသွားကျင်တယ်လို့သွားနေတဲ့ကိုယ်စိတ်ကိုမသွားနိုင်တဲ့နေရာကိုပို့လိုက်တဲ့အခါမှာပင်မဆင်းရဲ့အခန့်ခတ်လိုက်တာမှပြောမပြတဲ့အောင်ပါပဲချွေးတွေပြန်လာတယ်တချို့ညတွေမှာဇောချွေးတွေကျလာတယ်အတိတ်စင်အနာဂတ်စီမသွားရအောင်အတင်းကြိုးစားလေပင်မဆင်းရဲ့လေပို့ပြီးအိတ်လို့မပြောင်းနိုင်ဖြစ်လေပေါ့ဗျာတစ်ချိန်လုံးသွားပြန်နေအောင်မသွားပဲမပြန်မဲနေဖို့ကြိုးစားရခြင်းဟာကျွန်တော်အတွက်တော့အပင်ပန်းစရဲဆုံးအလုပ်ပဲလို့ထင်မိတယ်။ပင်ပန်းလုံးနဲ့အတွက်အခုလိုကြိုးစားနေခြင်းကိုလက်လျှော့လိုက်တော့မယ်အလုပ်မှာကျွန်တော်ကိုဆက်ကြိုးစားနေစေဖို့ဖန်တီးပေးလိုက်တဲ့စကားတစ်ခုကျွန်တော်ဥပေါင်းထဲမှာအမှတ်မချင်ပေါ်လာတယ်။ပေါ်လာတဲ့စကားတစ်ခုကဘာလဲဆိုတော့ပင်ပန်းနှဲ့နေခြင်းဟာအစ်ဆက်ဖို့အတွက်အကောင်းဆုံးသောမှီအောင်ဖြစ်တယ်။ Patrick is the best လို့တဲ့မှတ်လိုက်တဲ့စကားပဲဗျာ။ကျွန်တော်အတွက်တကယ်အတက်စီရတဲ့စကားစိတ်ကိုမသွားရအောင်မပြန်ရအောင်ကြိုးစားတဲ့အခါမှာပင်ပန်းခြင်းမကပင်ပန်းနဲ့နွမ်းနယ်ခြင်းမကနွမ်းနယ်တိတ်ပင်ပန်းနွမ်းနယ်လဲလာရောအညမှာကျွန်တော်အိပ်ပျော်သွားပါလေရောအခုတော့ကျွန်တော်မှာကောင်းသောညတွေရှိလာပြီလို့ဆိုနိုင်ပါတယ်တစ်ချိန်ချိန်မှာခင်ဗျားတို့ပြောနေကြတဲ့ဥပဒနာဉာဏ်စဉ်တွေကိုသိမြင်အောင်အားထုတ်နိုင်တဲ့ကောင်းသောညရှိသူအဖြစ်ကိုကျွန်တော်တကယ်ရကြင်ရတော့မှာပါ
အခက်ပါစကားတို့ကိုပြောပြီးနောက်မိစေဖြစ်သူကကောင်းတော်များဟူသောစကားတံကိုကြားခွင့်ရခြင်းအတွက်မြင့်ဆန်စရာတော်ဘုရားကြီးအားကျေးဇူးတင်မဆုံးဖြစ်ရကြောင်းပြောပြနေသည်။ဤစကားတို့ကိုပြောနေချိန်မှာတော့သူ့အတန်ကတည်ငြိမ်နေသည်။သူ့အမူအရာကလည်းတည်ငြိမ်နေသည်။သူပြောပြသည်ကိုနားထောင်ရင်းမှကျွန်တော်ကမြင့်ဆန်စရာတော်ဘုရားကြီးအားပန်းမြော်၍ရှိခိုးလိုက်မိပါသည်။ကောင်းတော်များတို့၌ချမ်းသာစွာအိပ်စက်ရသူဖြစ်ပါစေဟုလည်းမိစေအတွက်ရင်ထဲမှဆုတောင်းလိုက်မိပါသည်။ကျောင်းချက်ခင်မြန်တို့တွေ့ကြတယ်ဆိုတဲ့တန်ရောစင်တွေနဲ့ကျွန်တော်တို့ဟာတိတ်ကိုပြောင်းမွေးကြတယ်ရှင်ပြောင်းချီတာမှုတွေဖြစ်တယ်အဲ့ဒီတန်ရောစင်တွေကြောင့်ပဲကျွန်တော်တို့ဟာစိတ်ဆင်းရဲကိုဆင်းရဲတွေဖြစ်ပြန်ရောမြမက်စီတီရှက်ကြီးတငင်ကိုကြွေးရတယ်လည်းရှိရယ်တန်ရောစင်တွေကနေထွံ့မြောက်နိုင်ရင်ကောင်းမယ်ဆိုတာသိရယ်သိပါရယ်ဗျာခင်ဗျားတို့ကြောက်ဦးမယ်ထင်ပါရယ်ဒီနေ့ယဟန်တော်အချို့တဝိထိမျိုးရဲစုခန့်နေတော့မှမိရဲ့အမိနဲ့ဖမ်းမိရဲ့ခိုးသူတွေကိုတန်ချေခြင်းတွေခတ်ချေရလက်တွေမှာကျိုးရည်နဲ့အခိုင်အခန့်ချီပြီးတောင်းရင်နဲ့တွန်းနေတာကိုမြင်တွေ့ကြတယ်။ညနေချမ်းရောက်တဲ့အခါမှာအဲ့ဒီဟန်တွေကဂေါတမမြတ်စွာဘုရားထံသွားပြီးသူတို့မြင်ခဲ့ရတဲ့ခိုးသူတွေနောက်ဖက်ခံရပုံကိုပြောကြားလျှောက်ထားမိကြတယ်။ဒီအခါမှာဂေါတမမြတ်စွာဘုရားကတန်ချေခြင်းကြိုးစားတဲ့အရာတွေနဲ့နောက်ဖက်ထားတာကမပြောပါလောက်သေးဘူး။ဥစ္စာစဘာတာမယစသည်တို့မှာတတ်မှတ်တွေ့တာချင်းဆိုတဲ့တဏှာကိလေသာအနောက်ကိလေသာအနောက်ဖွဲ့ကအစအရာအထောင်အသိမကပေါ်ပြီးခိုင်မြဲတယ်။တန်ဖြစ်ပြုလို့သောတန်ချေခြင်းအနောင်အဖွဲ့တသားဖြင့်ပြုလို့ထားသောထိတ်သုံးအနောင်အဖွဲ့မျက်လျှော်ဖြင့်ပြုလို့ထားသောနှောင်ကျိုးအဖွဲ့ကိုခိုင်ခန့်သောငြိမ်းမြန်သောအနောင်အဖွဲ့ဟုမဆိုကြကုန်။ဗရမနာတောင်စသည့်ယရနာတို့၌တွေ့တာငတ်ွက်ခြင်းတဏှာဣတနာအနောင်အဖွဲ့မျိုးကိုသာခိုင်ခန့်သောငြိမ်းမြန်သောအနောင်အဖွဲ့ဟုပညာရှိတို့ဆိုကုန်၏။ပညာရှိတို့ကတော့အဲ့ဒီတဏှာကိလေသာဆိုတဲ့အနောင်အဖွဲ့ကိုရုံးဖြတ်ပြီးတော့ထွက်ကြတယ်လို့ဂေါတမမြတ်စွာဘုရားပြောပြဟောပြတယ်။ကိလေသာနောက်ကျိုးတွေအနေရုံထွက်ဖြတ်တောက်နိုင်ကြသူပညာရှိသူတွေရောအားကြမိတယ်ဗျာဒီလိုအားကြခြင်းနဲ့အတူတန်ရောစင်ကျိုးဆယ်မျိုးခန့်ခိုင်ချုပ်ထားတုတ်ထားလှုပ်အားမနိုင်ကာမထောင်တွင်နှောင်သွင်းပိုင်ပိုင်မှတ်တေရောခတ်တော့တန်ချီတိုင်းဆိုတဲ့ဓမ္မကဗျာလေးကိုလည်းအမှတ်ရတယ်အမှတ်ရခြင်းနဲ့ကပ်ပြီးထိတ်လန့်ခြင်းအားလည်းပါလာတယ်ခြင်အောင်ထားတဲ့တန်ကျိုးကြီးတွေခိုင်ရတဲ့အထက်မှာကျွန်တော်ကိုတန်နိုင်ကြီးနဲ့ပူတွဲပြီးမယုံနိုင်အောင်တုတ်ခတ်ထားရတယ်လို့ခံစားရတဲ့အဖြစ်ကြောင့်ပါကျွန်တော်တို့လိုအသက်ကြီးလာတဲ့လူတွေနဲ့ဆိုင်တဲ့အဖြစ်အပျက်တစ်ခုရှိသေးတယ်။ဂေါတလမင်းကြီးမှာပါဝေယကားလို့ခေါ်တဲ့ဆင်ကြီးရှိခဲ့တယ်။ဒီဆင်ကြီးကအသက်ငယ်ရွယ်နှုတ်ပြိုစင်ကအလွန်ခေါ်အားဗလကောင်းတယ်။စစ်တိုက်တဲ့နေရာမှာအင်မတန်ကြမ်းကြင်တယ်။တက်သည့်ပြောင်မြောက်တယ်။ခုတော့ဒီဆင်ကြီးအိုလာပြီ။ဒါနဲ့မင်းကြီးကဆင်အိုကြီးကိုဘေးမဲ့ပေးလိုက်တယ်။ဒီနေ့မှအဲ့ဒီဆင်ကြီးကအိုက်တစ်ခုတည်းကိုဆင်ရင်ကညိုနှဲမှာနစ်သွားတယ်။ဆင်ကြီးကညွန်နဲ့အနေထွမြောက်ရုံနေ။ဒါပေမဲ့ဇေယားထောင်းပြီးဆိုတော့လုံးဝမကောင်းဖြစ်နေရဲ့။ဒီအဖြစ်ကိုဂေါတလမင်းကြီးကြားသိတဲ့အခါမှာဆင်ကြီးကိုညွန်နဲ့ထုတ်ဆောင်မှုအတွက်ဆင်ဇေယားကိုလွှတ်လိုက်တယ်။ဆင်ဇေယားအင်မတန်အမျော်မြင်ရှိရဲ့။ဆင်ဇေယားကဆင်ကြီးကိုညွန်နဲ့ထုတ်ဆောင်မှုသွားတဲ့အခါမှာစစ်ချီစစ်ထိုးတဲ့အခါအုံပြုတဲ့စစ်ပွဲစီကြီးကိုယူသွားတယ်။စီဝေမောင်းနေတဲသွားတယ်ဆိုပါတော့။ညနေနေရဲ့ဆင်ကြီးထံရောက်တော့ဆင်ဆရာစစ်ပွဲကိုပြပြီးစစ်ပွဲစီကြီးကိုတီးတယ်။တကယ်စစ်ထိုးရမယ့်အခြေအနေမျိုးဖြစ်အောင်ဒပန်းနောက်လိုက်နောက်ပါတွေနဲ့ပူပေါင်းဖန်တီးပြီးစစ်ကြွေးကြော်တံတွေနဲ့စီရိုမောင်းတို့တီးပေးပါလိမ့်မယ်။ဒီအခါမှာဆင်ကြီးဟာရဲစိတ်ရဲမှန်တွေတက်ကြလာပြီးတအားယုံလိုက်တာတခါတည်းကုန်းပေါ်ရောက်သွားတယ်။ဒီလိုဆင်ကြီးညွန်နေရယုံထွက်နိုင်တဲ့အဖြစ်ကိုငငယ်ကြရဲ့ရဟန်းတော်တွေကဗုဒ္ဓမြတ်စွာဘုရားကိုပြပြချောက်ထားကြတယ်။ဒီအခါမှာဂေါတမမြတ်စွာဘုရားရဟန်းတော်တွေကိုမမေ့လျော့ခြင်းအပမာဒတရားနိုင်မွေ့လျော့ကြကုန်လောမိမိစိတ်ကိုစောင့်ရှောက်ကြလော့ညွန်နိုင်နေသောစင်သည်မိမိကိုယ်ကိုညွန်ပြောင်းမှထုတ်ဆောင်တကယ်သို့ကိလေသာညွန်ပြောင်းမှမိမိကိုယ်ကိုထုတ်ဆောင်ကြလို့မိန့်တော်မူတယ်။အဲဒီဂေါတမမြတ်စွာဘုရားရဲ့စကားဟာကျွန်တော်တို့နဲ့တိုက်ရိုက်သက်ဆိုင်နေတဲ့စကားဗျ။ဒါပေမဲ့ကျွန်တော်မှဖြစ်နေတာခိုင်ခန့်လွန်လာတဲ့တန်တိုင်းကြီးမှာတန်ကျိုးတွေနဲ့ရစ်ပတ်နှောင်ဖွဲ့ပြီးတောက်ခတ်ထားတဲ့ကျွန်တော်ကိုဘသူများလာပြီးတောက်ခွင့်ပေးပါမလဲကိလေသာညွန်နေရရုံထွက်နိုင်အောင်ဘသူများလာပြီးစီတင်းအားပေးပါမလဲလို့ညွန်နေမိတဲ့အဖြစ်ပါဗျာဒီပါဦးခင်ဗျားတို့ကတော့မယုံဘူးလားဘလို့လဲမယုံကြတော့ဘူးလားမယုံဘူးလားမယုံကြတော့ဘူးလားဟုအထက်ပါပုဂ္ဂိုလ်ကမင်းနေတော့လဲကျွန်တော်တို့လူစုဘက်မှစကားပြန်မရပဲတိတ်ဆိတ်စွာထိုင်ရရှိတော့ထိုနေရာမြင်ကွင်းကိုမြင်အောင်ဆဲရှိနေပါသည်မိလာမများစာဖက်ရင်းကထိတ်လန့်စရာတွေဖြစ်ရကြောင်းသူကကျွန်တော်ကိုအောက်ပါခဲ့သူပြောပြပါသည်။ဘုရားမြတ်စွာဘုရားရကန်းတယ်မာလေးကိုသ
တင်မရလာပါတယ်လို့မိတော့ရကန်းတယ်မာလီယာမသိပါဘူးဖရားလို့ဖြေတယ်တဲ့ဗျ။အဲ့ဒီဗုဒ္ဓရဲ့အမင်းနဲ့ရကန်းတယ်မာလီရဲ့အဖြေကိုကျွန်တော်ကသိတဲ့ဘောကြားခဲ့တာ။ရကန်းတယ်မာလီယာမသိပါဘူးဖရားလို့ဖြေတာဟာဘယ်ဘဝနေလာကမှမသိတာကိုညှို့မိဖြေတာတဲ့။ကျွန်တော်ကလည်းကျွန်တော်တွေးချင်ရဆွဲတွေးမိရဲ့အသက်ဆိုတာဘယ်အစားလဲအသက်ဘာဘယ်ဖြစ်လာလဲအပင်သက်ရှိဟာနေအကောင်သက်ရှိဘလို့ဖြစ်လာလဲအကောင်သက်ရှိဟာနေပြီးတဆင်ပြီးတဆင်ဘလို့လူဖြစ်လာလဲလူဟာဘလို့မျိုးစုဟာနေဆက်သက်ဖြစ်ပေါ်လာလဲရှောက်တွေးရပေါ့ဗျာတွေးရှိထားတဲ့အထောက်အထားတွေပေါ်မှာမူတည်ပြီးတွေးရပါဒါပေမဲ့ဘလို့တွေးလူဘယ်ကဘလို့လာခဲ့တယ်လဲဆိုတာတတိပပမသိရပါဘူးဗျာဟုတ်ပါပဲဘယ်ကလာတယ်လဲဆိုတာဘယ်ကလာခဲ့လဲဆိုတာမိကုန်းကိုရကန်းတံပန်လေးကဘယ်သိပါမလဲခေါရမဗုဒ္ဓဟာရကန်းတံပန်လေးကိုမိပြန်တယ်တင်ပေဟိုသွားမှလဲတဲ့ဒီအမေဟိုရကန်းတယ်မာလီယာမသိပါဘူးဖေဟာလို့ဖြေပြန်တယ်ဆိုလိုတာကဒီဘွားဟာတင်ရဲ့ဘယ်ဘွားကိုသွားမယ်ရောက်မယ်ဆိုတာမသိပါဘူးဆိုတဲ့သဘောနဲ့ဖြေတာတဲ့ဟုတ်ပါရဲ့မသိပါမလဲဗျာတည်သွားတဲ့သူတွေစီကလည်းသူတို့ဘယ်ဘွားရောက်နေလဲဆိုတာကိုအတိအကျပြန်မပြောနိုင်ဘူးကိုကိုရိုင်းကလည်းတည်မကြည့်ရသေးတော့ဘယ်ဘွားရောက်မယ်ဆိုတာမသိနိုင်ဘူးထုတ်လိုက်လေဗျာဘယ်ဘွားရောက်မယ်ဘာဖြစ်မယ်ဆိုတာဘယ်သိပါမလဲဘလုံးမှလည်းတတိပြလို့မရဘူးရကန်းတံမာလေးကိုခေါရမမြတ်စွာဘုရားမေးပြန်တယ်။တင်ဘာမှမသိဘူးလားတဲ့။ဒီလိုမေးတော့ရကန်းတံမာလေးကသိပါတယ်ဘုရားလို့ဖြေတယ်။သူဒီလိုဖြေတာကတခြားဟာတွေကိုမသိပေမဲ့တစ်ချိန်ချိန်မှာတော့တခက်ကိုတရားမယ်ဆိုတာကိုတော့သိပါတယ်။တရားမှာတော့အမှန်ဖြစ်တယ်ဆိုတာသိပါတယ်လို့ဆိုလိုတာတဲ့။အားလုံးသောလူများသည်တင်မျိုးဖြစ်ဤဆိုတဲ့ရှေးဟောင်းဂရိတွေးခွာပညာရှင်ရဲ့အဆိုဟောင်းကြီးဟာမှန်မြန်မှန်နေအောင်ပါပဲ။တခြားဟာတွေမသိကြပေမဲ့ဆရာအကြောင်းအရာတွေအသေးစားမသိရပေမဲ့တရားမယ်ဆိုတော့မှန်နိုင်တော့တယ်။တမိုင်းအထောက်ထားရရောမျက်မြင်ကိုတွေ့ရောမသေးတဲ့လူဆိုတော့မတွေ့ရဘူး။တေးတေးကုန်တာတေးတေးသွားခဲ့ကြတဲ့လူတွေပဲရှိရမဟုတ်လားဗျာ။ဘဝဟာအတိပဲရှိသလားမရှိဘူးလား။ဘဝမှာတန်ဖိုးရှိသလားမရှိဘူးလား။တကယ်မြတ်တာဆင်းမြတ်တာမန်းဆိုတာရှိသလားမရှိဘူးလားဆိုတာတွေဟာတတိကျကျရေးရရာမရှိပေမဲ့တေမာကတော့တည်ကြတယ်ရေးရတယ်။ဒါကြောင့်လဲရကန်းတယ်မာလေးကတေမာတည်ကြတော့သိပါတယ်လို့ဖြေတာဖြစ်မယ်။ဘရမမြတ်စွာဘုရားဆက်ပြီးတော့မေးပြန်တယ်။တင်တကယ်သိရောသိရလားတဲ့။ဒီလိုမေးတော့ရကန်းတယ်မာလေးကမသိပါဘူးဖျားလို့ဖြေတယ်။ဒီလိုဖြေတာကတေမာတေးကြတယ်။ဒါပေမဲ့ဘယ်အချိန်ဘယ်ရွယ်ဘယ်နှစ်ဘယ်လဘယ်ရက်မှာတေးမယ်ဆိုတာတော့တတိကျကျမသိပါဘူးဆိုတဲ့သဘောနဲ့ဖြေတာဖြစ်မယ်။ဆောက်ကိုဖန်ရင်ဖန်ရင်ကဒီအမင်းနဲ့ဒီဖြေကိုလည်းရောက်လာရောထိတ်ထတ်သလိုကြီးဖြစ်လာတယ်။အချိန်မီွေးတည်နိုင်တယ်တည်သွားနိုင်တယ်လို့စလုံးတွေကအတန်ထွက်ပြီးပြောနေတယ်လို့ခန်းစားရတာနဲ့စောက်ကိုခြားထားခဲ့တာချက်ပါအကြောင်းအရာများကိုပြောပြီးနောက်သူကကြံနေသောလက်ဖက်ရည်ချောင်းကိုမော့ပါသည်မောင်းနေပြီဖြစ်ရပြောင်းအောင်မယ်ဟုဆိုတာကျွန်တော်ကိုသူကနှုတ်ဆက်ပြီးထွက်သွားပါသည်သူ့အင်ကိုပင်သူပြန်မီဟုကျွန်တော်နားလည်ပါသည်ကျွန်တော်လည်းလက်ဖက်ရည်ဝိုင်းမှထပြီးအင်တို့ပြန်လာခဲ့ပါသည်ပုဖလန်ကောင်းလေးများရှိလေမလားဟုလမ်းမိတိုင်များစီသူကြည့်မိပါသေးသည်ဖူဖလန်မျိုးမျိုးတို့ကိုကျုံးနေလာပြီ။ညံ့ညံ့ညနေအချိန်လမ်းမှာရရင်နဲ့ပဲကျွန်တော်တို့ကအောက်ပါစကားတွေပြောပါတယ်။ဖြည်းဖြည်းနဲ့မမှန်ကြိုးစားရင်အောင်မြင်မယ်ဆိုတာကိုကျောင်းသူကျောင်းသားတွေဆုံးမတဲ့အခါမှာဂျုံတန်းနဲ့အပြည့်ပြန်ကြတဲ့ပုံမှန်ကလေးကိုဆရာဆရာမတွေလူကြီးသူမတွေကပြောပြကြတယ်။ရုံနဲ့လက်ကိုပုံပြဆူထိုးထိုးမဲ့ကြရင်အစချေရဲ့လင်္ကာကလေးကိုကျွန်တော်တို့ခုထိအမှတ်ရတော့မယ်။ဖြစ်ဖြစ်မှန်မှန်အောင်ပွဲခံ slow and steady wins the race ဆိုတဲ့စကားပုံလေးကိုလည်းတတ်မိတော့မယ်ဖြစ်ဖြစ်နဲ့မှန်မှန်ကြိုးစားပြီးပြေလို့အောင်ပွဲခံသွားတဲ့လက်ကြီးကိုလည်းတကယ်ဆက်လိုက်ပြင်ငငယ်ရမျက်စိရဲ့မှာမြောင်းခဲ့တယ်ဗျဖြစ်ဖြစ်မှန်မှန်လုပ်ကန်ဆောင်ရွက်ရမယ်ဆိုတဲ့အဆုံးအမဟာနေရာတကာမှာမှန်လိုက်မယ်လို့ထင်လာခဲ့တယ်နည်းနည်းကြည့်လာတော့နီတိရွေတရားပြန်တဲ့အတက်တင်ရဥစာရှာနဲ့တောင်သာလဲတက်တက်မက်ကာမှဒေါသထွက်ရာအင်းငါဖြာ၌ပင်စွာတမှုမပြုသင့်ပေခင်းညင်းစေတော့နီတိစရာဆုံးပါတယ်။ပညာရှာတဲ့အခါဖြစ်ဖြစ်ဥစားရှာတဲ့အခါဖြစ်ဖြစ်တောင်တက်ရမှာဖြစ်ဖြစ်ကာမဂုဏ်ခံစားရမှာလည်းဖြစ်ဖြစ်ဒေါသထွက်ရင်ဖြစ်ဖြစ်တဲ့မမြန်နဲ့တဲ့ဉာဏ်ရင်မအောင်မြင်ဘူးမကောင်းဘူးဖားတတ်တယ်ပေါ့ဖြစ်ဖြစ်လေးလှုပ်ဆောင်တဲ့သဘောတရားကိုဆွဲနေတဲ့ကျွန်တော်ငုံငုံမျိုးတော်ကဘောဂဝိပဿနာတရားရိပ်သားတစ်ခုကိုရောက်လို့တရားဟောရာတရားပြရာအခန်းထဲဝင်မှာအချိကျဲလက်ဖြန့်သွားတယ်ဗျာအသက်ရှူတော်ရက်သွားသလားထင်ရတယ်ပါဟုလန်လာလဲဆိုတော့အဲ့ဒီတရားပြခန်းမှာစာတန်းကြီးတစ်ခုရေးထားတယ်။တင်ဒီမုတ်ချတရားအံ့အချိန်ပိုင်းသာလို့တော့ဒီတဲ့။အဲ့ဒီစာတန်းကြီးကိုမြင်ပြီးလန့်လာ။လန့်လိုက်တာမှဘာပြောကောင်းမလဲ။အချိန်ပိုင်းသာလို့တော့ဒီဆိုတဲ့စာကြောင်းကိုထပ်ဖတ်မိလေလန့်လေ။တိတ်မှန်တာပေါ့ဗျာ။အသက်ဆိုတာ
သိရှိကြစွာနေရတာလည်းမဟုတ်ပါဘူးတချို့တရဝါလေးတွေဆိုရင်နိုင်ပိုင်းရက်ပိုင်းနောက်ပိုင်းတော့ပဲသက်ရှိကြတာလူပုံမှန်တက်တန်းဟာလည်းသိကြလည်းမထင်ပါဘူးတခါတလေမရောက်တာကြာပြီဖြစ်တဲ့ကိုရကိုရရောက်သွားရင်ကိုနဲ့ရွယ်လူတွေမရှိကြတော့ဘူးတေကုန်ကြပြီကိုထက်ငယ်သူတချို့ကလည်းတေကုန်လို့မတွေ့ရတော့ဘူးကိုထက်ကြီးတဲ့သူတွေကတော့ပြောစာမျိုးပါဘူးပေါ့ဗျာတဖြုတ်ဖြုတ်နဲ့တိရွက်ဟောင်းတွေကြေကုန်တယ်လို့ပဲကြေရောခဲ့ကြပြီအကြာကြီးကာလအတွင်းမှာပဲပြောက်ွက်ကုန်ကြတဲ့မိတ်ဆွေမိတ်တွေဆိုရင်အများကြီးပါပဲဟုတ်တယ်တေဘောကအချိန်ပိုင်းပဲလိုရတယ်တေမဟာမှုချပဲဒီတော့မတေခင်တော့အမြန်ဆုံးတရားရအောင်လို့ဆိုတဲ့သဘောနဲ့တရားပြတဲ့အခန်းစာရန်ကြီးကသတိပေးနေရဖြစ်ဖြစ်နဲ့မှန်မှန်အောင်ပွဲခဲဆိုတဲ့အဆိုတော်စကားဟာအချိန်နဲ့တရားမှသာမှန်တဲ့ဝိသေသအဆိုကိုကျွန်တော်ကနေရာတကာမှာမှန်တဲ့ရေပေါ်ရအဆိုအပြည့်လွယ်လွယ်မှမှဆွတ်မှတ်ထားခဲ့မိတာမတည်ခင်တရားရအောင်အလုံးမျိုးမှာတော့အမြတ်တကာအမြန်ဆုံးလို့ရမှာတော့မတိခဲ့ဘူးဗျ။ရင်ဝမှာလန်ဆူတဲ့သူကအဲ့ဒီလန်ကိုအလင်းမြန်နှုတ်ပြီးစေကူတာကိုကြိုးစားတယ်လို့ဦးကောင်းမှာမိလောင်နေသူကအဲ့ဒီမျိုးလင်းလင်းမြန်မြန်ကြီးတက်ဖို့ကြိုးစားတယ်လို့မတည်ခင်မှာတက္ကာယဒိဋ္ဌိဆိုတဲ့မြောက်ကိလေသာဆိုတဲ့မင်းငယ်အားဝိပဿနာတရားကိုလင်းလင်းမြန်မြန်အားထုတ်တဲ့ဆိုတဲ့ဘုရားရဲ့စကားကိုလည်းအစအလေးမထားခဲ့မိဘူးဗျ။ကြပြဆရာကြီးရာဘင်ဒရာနတ်ကိုအားရေးဘူးတယ်။အကမင်းသမီးနာဒရာဇာဟာတိတ်လာတယ်။အင်မကြောင့်မူရာမာယာများတယ်။ဒါကြောင့်ဖေပုတ်ကိုမစိုးလှည့်စားနိုင်နဲ့တဲ့။ဒါပေမဲ့တေချင်းတရားကိုတော့သူ့စီမလာအောင်သူ့ကိုကျင်နာစွာနဲ့ထားချန်သွားအောင်ဘလို့မှနာဒရာဇာဟာမလှည့်စားနိုင်ဘူးတဲ့။သူ့ကိုတေချင်းကမညာမတာခေါ်သွားတာပဲတဲ့။ပြီးတော့ဘလောက်အာနာထက်ရှားတဲ့ဘရင်ဧကရိဖြစ်ပလိစေတေချင်းကိုတော့သူ့ထံမလာအောင်အာနာမထားနိုင်ဘူး။မတားနိုင်ဘူး။တင်းချင်းတရားဟာအာနာရှင်ဘရင်ဧကရစ်ကိုလည်းပလင်ဘွားကနေဆွချသွားနိုင်တာပဲ။ဟုတ်မှာပါဗျာ။ဘလောက်တတိရှိတဲ့စစ်သူကြီးပဲဖြစ်ဖြစ်ဘလောက်စံတတဲ့လက်နက်တွေ၊ညပြတဲ့စစ်တီတော်တွေဘလောက်ပဲသူ့မှာရှိနေရှိနေဒီစစ်သူကြီးဟာတင်းချင်းဟောတော့နိုင်အောင်တိုက်နိုင်မှာမဟုတ်ဘူးလေဗျ။ဒီလိုသဘောမျိုးတွေဗုဒ္ဓစာပေမှာဖော်ပြထားရအများကြီးရှိပါတယ်။ဟုတ်တယ်။တင်းချင်းဟာရောက်လာမယ်။ချောက်အောင်ကိုလာမှာပဲ။လှုပ်ရှားရှူရအောင်မြင်မြန်လို့အထပ်ပါစကားတွေကိုပြောပြီးတော့သူကခင်မာတီဝင်ဘက်ကိုလျှောက်သွားပါတယ်။သူ့ကိုငေးကြည့်နေရင်ကတရားတော်ဘလို့ပြောလဲ။လက်ကြောကြောင်တော့ပြောင်းချွတ်ချွားနဲ့နှလုံးမယင်ပုထုဇဉ်တို့ပြိုစင်ရုံမှာအိုကာဆိုးဝါတရားမရနိုင်ကြပါတကားဆိုရဲဂန်ဝင်လင်ကကြီးကိုကပောက်တိကပောက်ချပြင်းညံနေရကျွန်တော်ရွတ်ဆုံနေမိပြန်ပါတယ်။